ทีนี้ถ้าเราเล่นจังหวะอย่างเช่นเสียงคุณเนี่ยคุณจะไปกี่ประจังตัวอย่างคุณจะเสียงคุณเนี่ยพอเราจะเลี้ยงจังหวะเช่าผู้ศิลาไว้คุณเนี่ยอันนี้มันมีนี่ยาจะขังกันมาสิงคโปร์เนี่ยก็มุกวิบัติหน้าเดียร์เจเนี่ยลงงานเจียมเจียมพ่อยปีบะเผื่อเว้ยมาติดเดชาปารมีธรรมยิตามาชิมุปิโรเสียงชิมาญาติตัวอย่างตรงจริงเนี่ยตนเองจะวิปัสสนาลูกเอเดียสิกังวะเอธรรมดานาธรรมจิตเสียงชิมาญาติธรรมดานาธรรมปูชาเทียวเวทเป็นชิมาญาติเดี๋ยวนี้เนี่ยเราเดียนะกุจิจิจิโกอัฐโกยาวชิลายาติอารมณ์ตัวเดียนะปีตะบังตัวอนุกุปิญญะอดีตของเราจะรู้สิ่งปีจิมาเกะปีจิมาปานาตาปาริโยมาลาสิ่งปีอาสัตติกาตุตังบุชิกันบิโลสิ่งเยตสัชิเชงาเจ้าของจิตปีบิโลปีตาบังตาวันรู้จิโนภาวะสิ่งเยตสัชิเชงาปีจิการิโยยศพิยาเยสิงหาโลมาปียาสัติกาโทกาปริติวาโทกาโทมนัตุปายาตาปียาภวิกายศพิยาดีได้มาโทกาปริติวาโทกาโทมนัตุปายาตาเรื่องเชื่อเรื่องที่อะไรสุนาร์เลยปียาสัติกาเชื่อเชื่อเรื่องจอมเดียร์ชีเรปีญาภวิกาเชื่อเชื่อเลยสาสีตัวกาสุเรสุยินีปีเดวาสุเรหูจุยินีดูกาสุเรหูเสียจินดูกาตาสุเรสิเสียจินอุบายาตังรสุเรปีสวาปีมันจินดลมจามยาเรตัวไรมาดลมาเรขิมยาเรเสียดูกาเรตัวกาปีเดวาดูกาดูกาตาอุบายาตาสุเรเตียยาปิยสันติกาชิชินเลยจองเตียสิเดชิชินดีอยู่แล้วจองยาสิญญาปิยปะวิกาชิชินเลยสาสิเดขณะนี้ก็เรียนรู้จิตวิญญาณสิญญาสาชิชินาติโลนิจยาวังเป็นไงนะอะเราเรียนรู้ชิเขนเดินมุมยานุมุชาเตโกกาลุสิมายาเนโลภะอันนั้นจะสอนได้ว่าไอ้ที่โลภะที่อยู่ตัวยันดวงมุนเดินมุนชิกเกมุนเวดามุนไอ้ที่เรียกหาเสียดูภาพชีวิตสุราอุเดินนารุเดมะญาณีขอทานหลังที่สามเราปิดตัวจินิจวามุญาณุชิติติสาติยาดูขาตมุลิยาติสาดูขาชิชินยาติจามิยามาพระเจ้าทุกข์ขึ้นดารู้ทุกข์อะไรพระเจ้าขึ้นดารู้พระเจ้าเตียะมันมุชยาคุณแม่ชีมาอุดเรโลโลภาอุดเรียอิดาทุกข์ทุกุริยาอิยาทุกข์ทุกุริยอดีขึ้นดาวดามซานาดีโอริโลภาทุกข์ขึ้นเชียจอมเดียขึ้นเทโลมโนนาตียามีที่เราไม่สวดเรียนมาบุระที่ชี้เห็นที่ดังกุยาทุกข์อะไรพระนิพพานเลยสุราอุจิตนาลีเรียกมาที่จะดีเนี่ยเช่นด้วยปีมาด้านเดินทางเลยง่ายสิอุปมาเป็นตัวตีงานเลยวิตาหาเจ้ามาเยี่ยมเจ้าเป็นวิตาหาเจ้ามาเยี่ยมคารวามาตัวเรามาชิ้นใหญ่ด้วยอะไรเรามาเยี่ยมสีอะไรตัวเย่มีมาลีเรียกมีมาลีเดียวจุดเดียวสบายตัวเราชี้อะไรเล็กเล็กอะไรมีมาลีหมดตัวเราเรียกมาที่อะไรจีกวยันตอนเราเจ้ามาอีกชิ้นหนึ่งมันดูเงียบช่วยช่วยสู้เรียกตัวงูยันแล้วตัวกลับที่ดีวะดูข้าดูมันตาสวยทีเดียวเลยชิ้นชิ้นเมื่อกี้นี้รู้สิ่งตอนเราเรียกตัวเราเรียกว่าดาวนิสัยไหนกันแล้วในนี้เองเจ้าหนุ่มนี่ก็มาเลยไปช่วยช่วยถ้าอินียายวันนี้ทีมาตอนนี้สวดเพียงเดียวยาวมาตอนก่อนเราสวดเพียงรู้ชินอะไรรู้วิธีการมี
ပြီးတော့အကျိုးကြောင့်ရှောက်တာဒီလိုဒီကြောင့်ပဲဗျာအလုံးချိန်တယ်ညီမလေးဆုံးမတော့ဖြည့်မစင်အောင်ဖြည့်ရတယ်အဲ့လိုရှောက်တော့မျက်စောဗျာဒီတော်တရားတွေဒီတိုင်းနေဟိုဒီတော့ကညီမချစ်ခင်မှုချစ်စင်ရာတရားရှိရဆိုရင်ဒုက္ခနဲ့တရားရှိမှာပဲဗျာမျက်စောလေးကစိတ်ရှိလက်ရှိလားချစ်ခင်တရားနဲ့တက်စရာ90ရှိမယ်ဆိုရင်ဆင်းရဲဒုက္ခတွေကလည်း90လောက်ပဲရှိမယ်။ဒါတခုချင်းရှုံသွားတာ။အောက်ဆုံးတရားတော်လို့ဆိုတော့ဧကံပြည်နိုင်ဧကံဒုက္ခအလောင်းထင်ရှားတဲ့ဒီစကားလေး။ဒါမျိုးလေးကိုရှုံးရင်အောင်မှတ်ထားနော်။ဧကံပြည်နိုင်ဧကံဒုက္ခဧကံပြည်နိုင်ချစ်ခြင်းတစ်ခုသည်ဧကံဒုက္ခဆင်းရဲတစ်ခုပဲ။တွေ့ပြည်နိုင်တွေ့ဒုက္ခချစ်ခြင်းနှစ်ခုဆိုရင်တော့ဆင်းရဲကလည်းนครเวอชูหีตวาเนี่ยอะตุตันนามาซินเยดิบลองมะเลยสุดาโกยตันยอเซนนี่เนี่ยลุถุยิปัดไปแล้วบลองฉิกเกมุเตตันมุริชีเกดเลยสุดาออกมาโมดิเนี่ยวาฉิกเกเนตันมุชีวูสุเนี่ยอะเนี่ยปัดไปแล้วโกมาบาปูยาชีโหดะมุละปะริเนมาฉิกเกจาริยุตเตสยาเลยสุดาแล้วตะกามารุเปนโนตุญินตวามาอะลอนเตียมามะยาละเนี่ยปะริญาณอะไรกูตุยาสุไลมุสุเนี่ยเนาะပေါ်မခြင်းမရှိတဲ့တရှိသမဲ့လေးပေါ်မှာချစ်ခင်မြတ်မှုနဲ့မိမိရဲ့ခန္ဓာကိုယ်ကြီးရဲ့ပေါ်မှာချစ်ခင်မြတ်မှုချင်းနှစ်ပိုင်းရှိတော့ပေါ်မခြင်းမရှိနေတဲ့တရှိသမဲ့ရားရဲ့ပေါ်မှာချစ်ခင်တာတော့ရှိလို့လားရှိပါဘူးမိမိခန္ဓာကိုယ်ကြီးရဲ့ပေါ်မှာချစ်ခင်မြတ်မှုလေးရှိနေတာကိုရှိလို့လားရှိပါဘူးချစ်ခင်မြတ်မှုလေးလည်းကဘယ်ရာရဲ့ပေါ်မှာချစ်ခင်မြတ်မှုလေးအကြီးကျယ်ဆုံးလဲလို့မေးရင်ကိုယ်ခန္ဓာကိုယ်ကြီးရဲ့ပုံမှာချစ်ခင်မြတ်မှုဟာအကြီးဆုံးပဲအကြီးဆုံးဖြစ်သောသူချစ်ခင်တက်မှုသည်အချိန်မှာအကြီးဆုံးဖြစ်သောဆင်းရဲဒုက္ခကိုခံတည်မိပဲသဘောတရားကြီးကသူ့နှမ်းစင်တိုင်းတွားဓာတ်တဘာဝဆိုတာမင်းရဲ့နော်သူ့လို့သူ့လို့တာချစ်ခင်မှုကလည်းသူ့လို့သူ့လို့လည်းမပါလို့မသူကချစ်နေတဲ့တဘာဝနှိမ့်စင်အဲ့ဒါသူ့လို့ပဲသူ့တဘာဝတရားအမှန်တရားပြန်လာဝိတ္တကံကိုဧကံပြည့်ရန်ဧကံဒုက္ခအခြေတစ်ခုတည်းဆင်းရဲတစ်ခုပဲလို့အဲ့လိုအလုံးကြောင်းကြောင်းတည်းတရားဒေသနာကိုဟောပြီးတော့ဥဒ္ဒံစကားကျိုးတာဥဒ္ဒံစကားကျိုးရခြင်းကအကြောင်းရှိတယ်ရသော်ပြန်လာဝိတ္တကံကိုလွန်စင်းသားတဲ့အပေါင်းနဲ့အခြေတစ်ခုမေးတာဘာကြောင့်သူဆင်းရဲနေရတယ်ဆိုတာကိုသူကိုယ်တိုင်အဖြေထုတ်နိုင်အောင်ဥဒ္ဒံမကျိုးခင်မှာမေးတာအမေလည်းကျွန်တော်ပြတာကားတယ်။အဲ့ရဲ့မြေမလေးကတော်တော်လိမ့်မာလား။တော်တော်လိမ့်မာတယ်။တော်တော်ချစ်စရာကောင်း။အဲ့လိုဆိုရင်အဲ့လိုချစ်စရာကောင်းတဲ့လိမ့်မာတဲ့နှစ်သက်ပေါ်ရရှိတဲ့မြေမလေးတွေမျိုးတကယ်လို့များဟောဒီတာဝတိမျိုးမှာရှိတဲ့လူဦးရေအရေးအတွက်နဲ့အမည်များရှားခဲ့ပြန်ဆိုရင်မင်းယူမလားတဲ့။ဒါမေးရ။အဲ့ရုပ်တရားဆိုတော့ဝိတ္တကကဘာလို့လဲဆိုတော့ယူမယ်များလို့ပြောတာ။တာဝတိမျိုးမှာလူခုနှစ်ကလေးရှိတယ်လို့ဆိုတာကျင်းမဲ့လိုပြောတဲ့ခါကျတော့မျက်စောပြန်လာမာမီရှိလို့ဆိုတော့ဝိတ္တခါရတဲ့ဒေတာဝိတ္တိယမှာတနေ့တနေ့ကိုလူပဏျောက်ပြည်တယ်ဘယ်ဝိတ္တခါကမျက်စောပြန်လာဆယ်ယောက်လည်းပြည်တယ်ကိုယ်ယောက်လည်းပြည်တယ်နေစုံ၄၅၆ယောက်တို့နေတိုင်းပြည်နေတာပဲအဲ့လိုလည်းဖြေလိုက်ရောမျက်စောပြန်လာဝိတ္တခါအဲ့လိုဆိုရင်သင်စဉ်းစားပါတဲ့မှာမျက်ရည်နဲ့မျက်ခွဲ့ပြည့်ရတဲ့နေ့လို့တနေ့မှမရှိနိုင်တော့အဲ့လောက်ချစ်ခင်တရားတွေများနေမှာတော့ညာရင်များတော့ပစ္စည်းမှုကလည်းညာပါပဲလေအဲ့လိုပြောလိုက်မှမိသားစုမျက်စိတွေပြင်လို့ဖြစ်သွားပြီးတော့ဒီလောက်ညာပြတဲ့ချစ်ခင်နဲ့တက်စီရလို့ရှိရင်ဘုရားပြုံးမှာဘလို့မရှိတော့ပါလို့အိမ်မှာရှောက်အဲ့ကမျက်စောတရားဆောသောကတရားတွေကိုအမိရှိပြီးတော့ဥဒန်းကျူးတာဥဒန်းကထာလေးမျိုးကျူးတယ်အဲ့ဒီဥဒန်းကထာလေးကမှားသားခြင်းအလောင်းဟာရေကြီးရှိသောကပရိဒီဝိတာဒုက္ခဝါလောကတမိနိနေကရူပပြိယပရိစ္ဆပါဝန္တိဧတိရေတံပြိယတေတံနတိကုဝိရှင်လောကေဟောဒီလောကကြီးမှာအလုံးစုံသောဆင်းရဲဒုက္ခတွေဆိုတာရှိတယ်ရေကြီးရှိအလုံးစုံသောအနေကရူပတဘာမကညာနာစွာသောလောကတမိဟောဒီလောကကြီးမှာတော့ဆိုရင်ညီတို့ဒီလောကပရိဒီဝိတာငိုကြွေးခြင်းတို့ဒီလော
Do khá sa sinh yên chinh do khá đi hà lô đi lâm ạ. Ý tí ở lông dù mùn đồ tu sinh yên do khá lô đi bí yên chi chinh của Prisa ở trong tiêu bí lô bá bông đi khi là nhà nà. Thà u đang bà lê yên nê lê bè mạ. Đi lông dù mùn đồ su yên mù đi mù chư mù đi sinh yên do khá đi lâm. Chị khen hết tế chinh của trong tiêu bí lô bài đô khi là nhà nà. Ý tí tu sinh yên do khá đi hà lô đi bí yên chi chinh mô đi hà lì ạ tàn tì mì xì vũ sư lô xinh yên. Ít tiền thu sinh nhật đâu khác được đi nào còn đi một chuyện này mù rồi đấy. Ở trên chiến số là một chỉ huy sinh nhật số ba trở về đấy. Sinh nhật đâu khác được là một chuyện này. Chỉ khi sinh đâu khác đi để vì là đâu khác và đâu khác là mình mình đi khác đúng không? Bây giờ cái gì là ba còn đi ít tiền, bây giờ ăn tiền đi nào còn đi ít tiền, thằng bé mang cái này. Lớn dùng đó sinh nhật đâu khác được là chỉ chiến của trong điều biểu chuyện này. Chỉ chiến là một chỉ huy sinh nhật lớn dùng đó sinh nhật đâu khác được là chỉ giả trong của. Mesti rulu untuk dapat memanggil hati dia. Kalau dia kata dia ada senar dia kan? Dalam mahi dia tu kena wira kau kan jadi dia nak jadi kuih si lagi. Dalam aku kan wira sampai dia nak dia nak kira tak kuih si lagi. Dalam dah jam malu ni. Jadi dia pun kalau dia kuih si lagi lagi boleh lagi dalam kuih si terus tu kuihnya dia cecah dia nak jadi si. Alang nak buku itu jual. Lepas ni mah, tu semua tu kuku mah, tu tu cik hendalan, ni tu hendalan, ni tu hendalan, macam ni tu. Tapi kalau ada kuku ni, tu kira wira toga. Wira toga, so ini yang kita beli, tu kira tu apa? Ni ada cendera mana? Ni ada. Si cendera, tu kan yang ada sudah, ni sudah. Tiada orang tak tiada itu. Si cendera masih ada, ni ada pun masih ada. Yang nak sini aja dia mah, suri bukian biru, ni yang keluar, cahaya ni. Aula, tadah matu jam, atau kan suri ni kini ni, wira jam kiri tan, yuk kini ni, pati jangan, lula tak tahu suri si ni. Lagi kalau lagi ni mah, kau ini jadi untuk kau ni, biar si cewa nak biar dia, tapi ujian kau ni, jauh lewat ni. Toka kini biru ni lule. Sekarang ni je game biru ni lori atau kau ini jangan pati lano, so yang bukian lori. Sekarang ni je game lori solusinya. Lagi lama ni mah, kau hisi kezul kuhunya, biar cici guna kira dia, abu jamunya, ada udang sekali, kalau kita kaya, nampak siapa yang buat jam biru ni jauh dia curi yang nama mereka. Kalau kita bang perlu, ini kena kuli mahu, tapi sebenarnya dia dia buma. Cikai muda temu mianung bu sura cikai itu kena dengan malu ini adalah sihnya dokau cintanya yang umam. Taulah, aku buku yang begitu tuh sihlah. Sihnya cintalah, sihnya jemula sura no, sihnya jemulu berpijak. Tapi ya jom dia buku itu sura wengi itu. Tapi lebih banyak ini cikai muda yang sih dia malu. Ini cikai muda itu cuman itu orang ada orang. Lujuzah sama lujuzah itu, ini yang nanti pilihan sama. Uye juzah atau naibu nemnya sama rutin biro. Tak jom dia nemnya lagi, pelanai. Jom dia nemnya sama rutin biro, siapa tu kasih jom dia nemnya lagi, pelanau. Ada apa jadi dia sama? Jika biro yang kita dah mukdiwa, dan negeri ni dah kenjilah. Pilihan sahaja kita dah lujuzah, jadi soalnya ni juga. Apa sih dia itu? Mada tenang lah sih. Pilihan sahaja. ชิ้นเล็กจะจำชีเลยคาราวามาแต่เจ้าเดียวเราชี้อะไรตุยตาไปเดียวส่งตัวเราช่วยเราบุญวิญญาณไปเราเชื่อเดียวจะเอาตัวเองเนี่ยจำมียาวอะไรยาวนะยาสอนเดียวดียาวนะตุยเราไปเชื่อเดียวจีบเดียวยาสอนเดียวมาอยู่จีบุตลาดเดียวชีบุตลาดเราพบความมุ่งจุดจำมียาวอะไรยาวนะเราไปปฏิบัติ เจ้าเด็กก็จะเรียนสอบยาละตัวกลุ่มนักเรียนท่านเนี่ยอาจารย์เนี่ยมีนะวัชิระนรงค์บอกที่เราตัวเด็กช่วยจำเสียงเด็กตัวใหญ่ตัวใหญ่ตัวนั้นเลยเชี่ยเลยตัวเจ้าที่ส่งตัวเด็กอันนี้ตัวนี้ตัวนั้นเลยตัวอันนั้นเดียวมาสู้ยิ่งกูลองรู้พี่เนี่ยจะจำตัวเสียงสาวเด็กสอบยาละปมมาไหมแต่ก็เรื่องที่เรียนที่ชิดเดียร์ที่ไทยมีชิคกี้พายเนี่ยมีนู้นมีชี้เนี่ยเสียงเด็กขยันเลยไปชนะถ้าทุ่งจะไม่รู้เจ้าเลยนะ ตรีมันจะสอบยาสารคอมไม่ใช่ปียาสารดิค่ะโอกาสตรีเดียวว่าโจกาโดมันจะตูปายาตาปียาป้ามันดี
ဒီရဏဝပိစ္ဆာကြောင့်လည်းနော်တောကပိလေဝဒုက္ခဒေါမနတပယနာသံစရိတိတရားဆုံးငါမျိုးကြီးချစ်ချင်းနေအကြောင်းရှိတယ်ချစ်ချင်းနေအစရှိတယ်အဲ့လိုပြောတဲ့အခါကျတော့အဲ့ဒီကံကလက်စွာဘုရားကိုမဆောက်တဲ့ခြင်းပဲလက်စွာဘုရားလေးချစ်ချင်းကြောင့်ဆိုးရင်ဒုက္ခရောက်ရတယ်ဆိုတာမဖြစ်နိုင်ဘူးတဲ့တကယ်ဆိုလို့ရှိရင်ချစ်ချင်းကြောင့်ကာယကိုကျင်းလို့ဉာဏ်ကိုဓာတ်ကိုဖြစ်ရမှာ လက်မခံနိုင်ဘူးနော်။ညစွာပြန်ရှိတယ်ညစွာပြန်ရှိမောက်တယ်။အဲ့ဒီစကားကိုကြားနေတာသူကလည်းလက်တွေ့ရင်ဖြစ်နေတာ။အဲ့ဒါကိုလည်းသူလက်မခံနိုင်ဘူး။သူအလိုစဉ်းစားတာ။အခုဖြစ်တဲ့ဒုက္ခကချစ်ချင်းကြောင့်ဖြစ်တာမျိုးပျက်စီးသွားလို့ဖြစ်တယ်လို့သူကအလိုစဉ်းစားတာ။ဘယ်လိုပိနေတဲ့အမြင်ပေါ်တော့ပျက်စီးလို့တာလည်းသူစင်းရတယ်။တကယ်လို့မပျက်စီးရင်စင်းရမှာမဟုတ်ဘူး။သူကမြင်တာ။ပျက်စီး
မှမရတဲ့အခါကျတော့မြတ်စွာဘုရားရှင်တော်တို့လက်မခံနိုင်လက်မခံတော့အဲ့လိုပဲရှောက်ပြီးတော့မြတ်စွာဘုရားကခံသွားတယ်။ဒါတော့ဘယ်နှမကမ္မမှာရှိတယ်ဆိုတော့ကျွေးအံကစားနေတဲ့ကစားသမားတွေရှိတယ်။အဲ့ဒီနားရောက်သွားပြီးသူဘာပြောလို့ဆိုတော့ဟောရံဘောဓမာနဲ့သူနဲ့ဒီလိုလေးအကြောင်းပြောခဲ့ရတယ်ဆိုတော့သူပြောတယ်။ချစ်ချင်းကြောင့်ဆင်းရဲတယ်ချစ်ချင်းကြောင့်ဒုက္ခရောက်ရတယ်ကွာအဲ့လောက်မှလက်မခံတကယ်ဆိုရင်လောကကြီးမှာချစ်ချင်းကြောင့်ตายရမှုကြီးနုံးလို့လားဖြစ်ရမှာအဲ့လိုပြောတဲ့ခါကျတော့ကစားသမားတွေကလည်းပဲသူစကားကိုပဲထောက်ခံနေကြသိလားဟုတ်တယ်ဗောအချစ်ခင်နဲ့တက်တဲ့ဇာတိလေးရှိလို့ချစ်ခင်နဲ့တက်တဲ့ဇာတိလေးကိုပဲချစ်ခင်နဲ့တက်တဲ့ဇာတိလို့လောကကြီးမှာနေချင်းစီလာဖြစ်နေတယ်အဲ့ချစ်ခင်မှုကြောင့်ဒုက္ခရောက်ရတယ်ဆိုတာအဟောလက်မခံဘူးအဲ့လိုပြောတဲ့ခါကျတော့အဲ့ဒီတည်းဆိုရင်အားရှိသွားတော့ဗောတို့အင်းဆန်နေမှရှင်တူရောအဲ့ဒါနဲ့နောက်တော့အဲ့ဒီစကားတွေကတဖြည်းဖြည်းနဲ့တယောက်စကားတယောက်များပြန်ကားရဟန်းဘုရားမှာပြောတယ်ဒါဆိုပေအယူဆမှာတဝင်ယုံကြည်မှုမရှိတဲ့ပုဂ္ဂိုလ်တွေကအတိုင်းရင်းဒီဒီပြောရမှာချစ်ခင်နဲ့တမှုကြောင့်ဆွေမှုကိုကြွေးမှုဆင်းရဲမှုတွေဖြစ်ရတာလေမဖြစ်နိုင်တာနောက်အဲ့ဒီစကားကဗေဒီရောက်သွားမှဆိုလို့အရှင်တို့ကောသလမင်းကြီးရဲ့နန်းတော်တရားကျောင်းတဲ့ခါကျတော့ဘိသလူတည်တဲ့နာမည်ကောသလမင်းကြီးဆိုတာလည်းပဲညာမှခတ်တိုင်းတိုင်းသူကလည်းပဲအဲ့လားလည်းမခံတော့ခံတဲ့ခါကျတော့ကျောင်းစီရာလူရောက်လာလို့ယူလဲဆိုတော့သူ့ရဲ့မိဖုရားမာလိကာရောက်လာကျောင်းလာတဲ့ခါကျတော့သူကတောင်းပြောလာမာလိကာမင်းတို့ရဲ့ညာဘုရားမှာသူအဲ့ဒီအသုံးနှုံးလေးပါလဲနော်တစ်စီချက်မှာသိပြီးတော့ကြည်ဟန်တို့နောက်တော့ဟောတာမင်းရမြတ်စွာဘုရားကိုအလုံးကြီးညိုပါနဲ့။အဓမ္မစီတီရတုတ်တန်ထဲမှာကြည့်လို့ရှိရင်ဒီမှာမြတ်စွာဘုရားကိုအလုံးကိုကြည့်လို့မြတ်စွာဘုရားရှိတော့ကိုပါဇက်နဲ့တော်မုံနဲ့အစဉ်စီသူကြည့်ညိုတယ်မြတ်စွာဘုရားကို။ဒါလေးအဲ့ဒီမှာတော့သူအဲ့လိုလေးပြောတယ်။အင်းတို့ရဲ့ယဟန်ဘုရားကရှိခင်တဲ့တဲ့မှုကြောင့်ဆွေရင်ကိုကြွေးခြင်းကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းဖြစ်စွာပြန်မှန်းခြင်းတွေဖြစ်ရတယ်လို့ပြောတယ်အလာဘုရားတော်မာလိကာသဘောမတူဘူးဆိုတာမျိုးရကျင်လို့ပြောမှပြောလိုက်တယ်။အဲ့လိုပြောလိုက်တဲ့အခါကျတော့မှန်ကျတဲ့နန္ဒောကမကန်။မာလိကာဘာပြန်ပြောလို့ဆိုတော့မင်းကြီးတဲ့အဲ့ဒီစကားမှာမြတ်စွာဘုရားမိန့်တော်မူရုံမှန်ရင်အဲ့ဒီစကားမှာဒီတိုင်းပဲမှန်နေတယ်တဲ့။အဲ့ဒါပြောတာ။အဲ့လိုလည်းပြောလိုက်ရင်သူစိတ်ကိုချင်းနိုင်။မာလိကာမင်းမှားတဲ့ဆရာပြောရင်မှန်တယ်မှန်တယ်လို့အမြဲထောက်ခံတယ်တပည့်လိုပဲတဲ့။ရန်ဘုရားမပြောတယ်မြင်းရဲမှန်တယ်မှန်တယ်ပြောတယ်ဘာမှစဉ်းစားသိနေမှုရှိဘူးပြည့်နေတော့မန္တိကမြင့်တယ်ဒီနာနဲ့မထွက်သွားမှန်တယ်ပေါက်ထွက်တယ်တမန္တိကမျက်နှာမရထွက်သွားတာဒါပေမဲ့သူကလည်းမကြည့်နိုင်ဘူးယက်စွာမြတ်ဒီစကားကိုတကယ်ပြောလားမပြောဘူးလားဆိုသိရအောင်ပြောတယ်ဆိုရင်တော့ဒါကသူကအမှန်နဲ့မှန်မှာပဲယက်စွာမြတ်ကမှသူကအဲ့တော့ယုံကြည်မှုရှိတယ်ဘာသာလည်းသူ့ရဲ့လက်ဆွဲတပည့်လို့ဆိုရမှာဆိုနာလိစင်ကပုံနာဆိုတာရှိတယ်အဲ့ဒီပုံနာကိုခေါ်ပြီးတော့မျက်စောပြင်းစင်ကိုထွက်တယ်ချစ်ချင်းကြောင့်ဆင်းရဲဒုက္ခတွေအမျိုးစုံဖြစ်ရတယ်ဆိုတဲ့စကားမျက်စောပြင်းဟောတလားဟောပါတလားအဲ့ဒါကိုတိအောင်သွားပြီးတော့စုံနှမ်းကြည့်မျက်စောပြင်းအမေးကြီးလို့ခန့်တယ်အဲ့တော့အဲ့ဒီပုံနာအဲ့မျက်စောပြင်းသွားရောက်တဲ့အခါကျတော့မျက်စောပြင်းကိုရှောက်တော့အဲ့ဒီစကားကိုမျက်စောပြင်းအေးရှိပါသလားခင်ဗျာပြန်မျက်စောပြင်းဟုတ်တယ်ငါပြောလိုက်တယ်ဟုတ်ပြီလောကကြီးမှာဖြစ်နေတဲ့ဆင်းရဲဒုက္ခတွေပတ်နေပြတာချစ်ချင်းကြောင့်ဖြစ်တာလောဘကြောင့်ဖြစ်တာ
အဲ့လိုရုပ်ကြောင့်မြတ်စွာဘုရားကမှတ်သားရအောင်ဆိုတော့တတိယအများကြီးထုတ်ပြတယ်။ဘုရားလည်းမပြောပြမယ်။ချိခင်တည်းတည်းဉာဏ်လုံးကိုကြောင့်ဒုက္ခရောက်ရတယ်ဆိုတော့လောကကြီးမှာအလုံးမထင်ရှားနေတယ်။ဟောဒီတို့ရဲ့သာမတိပြောတဲ့မှာတစ်ချိန်လုံးကမအေးသေးလို့သတိတရားမှာဘလုံးမဖြေစရာမရပဲနဲ့ယူသွားနေရှိရဲ့။အဲ့ဒါချိချင်းကြောင့်ဒုက္ခရောက်တာမဟုတ်လို့ဘာကြောင့်ဒုက္ခရောက်တယ်လို့ပြောမနေရတဲ့။တအေးသေးလို့ဒုက္ခရောက်သွားတာသားရည်တည်လို့အမိရည်တည်လို့ဒုက္ခရောက်တော့လည်းမိမာရည်အကြောင်းဉာဏ်ကြီးမြတ်စွာဘုရားတတိယကံကပြန်အဲ့ဒီပြန်တဲ့တတိယတည်းမှာတခုဆိုရင်စိတ်ဝင်စားတဲ့ကောင်အဝိဓိညိုနေရမြေကောင်းသမီးလေးတယောက်မြေကောင်းတော်တယောက်နဲ့နော်လိုက်ကြည့်လို့ဆိုရမှာအမိမာရည်ကတော့မတူသူ့အဒီကျင်ယောက်ျားတယောက်နဲ့ပေးစားချင်တာအဲ့ဒါနဲ့အချုပ်သက်ပြီးတော့သူ့လူသမီးကိုပြန်ခေါ်အင်းရောက်တဲ့ခါကျတော့သူ့ရဲ့အင်းယောက်ျားနဲ့တွေ့မှမပေးဘူးအဒီလည်းနဲ့သူပေးလာခြင်းနဲ့ယောက်ျားနဲ့ပေးစားဖို့အတက်အပါရှိမှန်းတယ်။အဲ့ဒါလေမျိုးသမီးကသူ့ရဲ့အရင်ကထားတဲ့ယောက်ျားနဲ့အကြောင်းကြား။ငါ့ကိုတင်တဲ့ပွဲကိုကျန်နေကြတယ်။ငါကလည်းအဲ့ဒီလိုကိုမနစ်တက်ဘူး။တင်တဲ့ကိုကိုပြီးတော့ငါမနေနိုင်ဘူး။ဒါကြောင့်အဝလာခေါ်နေပါ။အော်ယောက်ျားကလည်းမနေနိုင်ဘူးလားတော့။လာတဲ့ခါကျတော့အချိန်လေးအကြောင်းကြားအရင်ကြီးလိုက်တဲ့ခါကျဘလို့မှသူတို့ဆက်ပြီးတော့ပေါင်းတင်နေတယ်လို့မဖြစ်နိုင်တဲ့အနေထား။အဲ့ဒါအဲ့ဒီယောက်ျားကမလို့လို့ဆိုတော့ပင်နဲ့မှာနဲ့နောက်ဘဝကျမှာပေါင်းညာကိုပေါ်ရှုပြီးတော့မိမအောင်ဓာတ်နဲ့နှစ်ပိုင်းပိုင်းလို့သူ့ရဲ့ရင်ဘတ်ကိုလည်းဓာတ်နဲ့ပေါက်ပစ်လိုက်တယ်တဲ့အဲ့တော့မြတ်စွာဘုရားပြောပြတယ်ဒီတမတိမြို့မှာတကယ်ဖြစ်တဲ့ခဲ့တဲ့ဖြစ်တဲ့တခုအဲ့တော့အဲ့ဒါကိုကြည့်မယ်ဆိုလို့ရှိရင်ချစ်ခင်နှစ်သက်မှုကြောင့်တတော်ရည်ဆင်းရဲဒုက္ခရောက်ကြရတယ်ဆိုတာထင်ရှားတယ်ဒီလိုဒုက္ခတွေဖြစ်တယ်ဆိုတာချစ်ခင်နှစ်သက်မှုကြောင့်မဟုတ်ရင်ဘာကြောင့်ဖြစ်တယ်လို့ပြောမလဲအဲ့လိုလေရှိတဲ့ခါကျတော့အိနာလေးစင်နာဘုံကအယံဟောကြတကယ်လည်းမှန်နေတာ။တန်တဲ့မြတ်စွာဘုရားအမိရှိတဲ့စကားကိုတလုံးကြအကုန်မှတ်လာပြီးတော့သူ့ရဲ့ရှင်သခင်မမလိကံဒီလိုသူရောက်လာ။ရောက်လာပြီးတော့မလိကံတလုံးကြသူပြန်ပြီးတော့ဥတည်။အဲ့တော့မလိကံကနားလေတော့တတိသာရကနဲ့မြတ်စွာဘုရားကအကြေရေမုံကြီးရှင်းပြလိုက်တယ်ဆိုတော့သူတော်အလုံးကြတယ်။အဲ့တော့လည်းကောသလမင်းကြီးဒီခါသားဝင်ပြီးတော့မင်းကြီးကိုမေးတာ။ပါမေရှင်မင်းကြီးတဲ့ခင်ကြီးရဲ့သမီးတော်လေးနော်ဝစီကသမီးတော်လေးရှိတယ်အဲ့ဒီသမီးတော်လေးကိုမင်းကြီးချစ်လာတယ်ချစ်တာလို့ငါသမီးတော်လေးကိုငါအသက်အမြတ်ချစ်တယ်တကယ်လို့အဲ့ဒီသမီးတော်လေးဒီဇုံတရားဖြစ်သွားမယ်ဒုက္ခဇုံတရားရောက်မယ်ဆိုရင်မင်းကြီးဘယ်လိုနေမလဲငါလည်းအကြီးကြီးတစ်ဖက်ချောက်ချားနေမယ်တေကောင်းကောင်းလေးလည်းဖြစ်ချင်ဖြစ်မယ်ဘာမှပြောလို့မရအသမီးတို့ဒီခုဖြစ်သွားတော့ကတော့မအကြီးကြီးဒုက္ခရောက်မှာတော့အသိချပဲ။အဲ့လိုပဲပြောလိုက်ရောပါဠိကံကပညာကြီးတဲ့ဒီအကြောင်းအရာတွေကိုဤတော်ကိုမြင်တော်မူလို့မြတ်စွာဘုရားကဆိုရင်ဘုံဘွေးမှုကိုဆင်းရဲမှုစီဆင်းရဲမှုမြတ်စွာပြန်မှန်းမှုဆိုတဲ့ဆင်းရဲဒုက္ခတွေကချစ်ခင်နဲ့တက်မြင်လို့ချင်းတောင်ဖြစ်တာဆိုတဲ့အဲ့ဒီစကားကိုပြောတော်မူလာတယ်။နောက်တစ်ချက်ပြီးတော့နေတယ်။ပညာကြီးတဲ့မင်းကြီးရဲ့မိဖုရားဝါသဘခတိရောမင်းကြီးချစ်လာတယ်နော်တာဂိမင်းမီးဝါသဘာခတိယံဆိုတာရှိတယ်။ကောသလမင်းကြီးရဲ့ပြည်ပြားလေးကတင်းအောင်ပေါ့။ဝါသဘာခတိယံမရှိသေးတဲ့တဆောပြန်တဲ့မျိုးတော်ချင်းတို့တာဂိမင်းမီးကိုရာဇာပြန်နဲ့လက်ပြီးတော့တောင်းတာ။လာဝတာဂိမင်းသားလေးကလည်းပဲနော်သူရင်သားရင်မပြေးနိုင်လို့တော့ဂျုံမရဲ့တမီးလေးဒါပေမဲ့မဟာမင်းကြီးနဲ့ရပြီးပွေးတာ။နော်ဒပိုင်းပေါ့ဒီဂျုံမဒပိုင်းမင်းပွေးဒပိုင်းအဲ့ဒါကိုတာဂိမင်းသမီးဆိုတော့လိန်ညာပြီးတော့ပြေးတယ်မင်းကြီးကမသိပါဘူးပြောစရာလည်းအလွန်ရှုပ်တယ်ပြီးတော့အကုန်ရှုပ်ထွေးပြီးတော့အကုန်လုံးဒေညာကြေညာအဲ့ဒီဝါသဝခတိယအဲ့ဒီဝါသဝခတိယနဲ့မွေးထားတဲ့ဝိရူပစိတ်တို့ကြီးဆိုတာရှိတယ်အာဂွေတွေကိုအယုတ်ထုတ်တဲ့မင်းအဲ့ဒီဝိရူပကမင်းကြီးချစ်တာဖြစ်တယ်ဝိရူပကဇုံတရားဖြစ်မယ်ဆိုရင်မင်းကြီးဘယ်လိုနေပြီးတော့ငါလည်းဖြစ်မှာမေးတဲ့ဇုံတရားအဲ့လိုတော့သူရောတာတာပြောရှာတယ်နော်အဲ့ဒါနဲ့တစင်ပြီးတစင်ပေးတာမင်းကြီးကျွန်တော်မြို့မှာဝင်ချင်လားမင်းကလည်းကချစ်တာပဲကျွန်တော်မြို့မှာဒီစုံတရားဖြစ်သွားမယ်ဆိုရင်မင်းကြီးဘယ်လိုနေမလဲအဲ့လိုစစ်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 လေးပြီးတော့နားလည်အောင်ရှင်းပြအဲ့ဒီတော့မှမင်းကြီးကသဘောပေါက်အောင်ပြီးတော့ဝိတ္တကဟုတ်တယ်တဲ့ဒီစကားလက်ခံရွှေကြရလေးကိုရေးချက်ပြီးတော့ရှင်ပေးအပလို့ဒီမှာနေကျင်းပြီးတော့ကျက်စွာပြန်ရှိတဲ့နေရာကိုလက်အုပ်ကြီးပြီးတော့နမောတတ္တဘောဓောရဒောသမသမုဒ္ဒတ္တဆိုတဲ့ဘုရားရှိခိုးသုံးရင်ရုပ်ပြီးတော့မြတ်စွာဘုရားကိုရှိခိုးတယ်ကောသလမင်းကြီးက
လပိယသတိကတုတ်တယ်အတိချုပ်ကအဲ့ဒါပဲလောကကြီးမှာဆင်းရဲဒုက္ခမှန်မြသည်ချစ်ချင်းလျင်အကြောင်းတရားရှိတယ်ချစ်ချင်းလျင်အစရှိတယ်ချစ်ချင်းကလည်းစလိုက်ကြတယ်ပြီးရင်ဆိုတော့အစဆိုတဲ့အတိုင်းသူကစရင်စလိုက်ဟုတ်လားပြီးရင်အများကြီးကျေပြန့်တာဒုက္ခတွေအစုံတော့တင်ရပါဦးရှင်တို့လက်စွာဘုရားကိုဗတ္တကဆိုရင်ဇာတိကြီးကမင်းလို့လက်စွာဘုရားရှင်းပြတဲ့အကြောင်းအရာတွေကအလွန်တရာမှလက်တွေ့နဲ့ကြားတယ်။တခြင်းဒီလိုသူများကိုပြောရင်လည်းကျွန်တော်ပြောချင်တာအလောင်းကောင်းတယ်။အဲ့ဒီဇာတိကြီးကလက်စွာဘုရားတွေရောက်လာပြီးတော့လက်စွာဘုရားကိုဗာမင်းလို့ဆိုတော့လေးဝါတော့အလောင်းကောင်းပါတယ်။လက်စွာဘုရားကလည်းဒုက္ခတွေဘာကြောင့်ရှိရလဲဒုက္ခတွေဘာကြောင့်ချုပ်ရလဲဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းရဲ့အကြောင်းတရားကိုဟောပါတဲ့။ဒါအလွန်ရေးပါတဲ့မိန့်ခွန်းလို့ဆိုရင်နော်။ဒုက္ခဘာကြောင့်ဖြစ်ရလဲဒုက္ခဘာကြောင့်ချုပ်ရလဲ။အဲ့တော့မြတ်စွာဘုရားကဖြေတဲ့နေရာမှာဘလို့ကျွင်းကျင်နေပါလဲဆိုတော့ဘာကြောင့်ဒုက္ခဖြစ်ရလဲဘာကြောင့်ဒုက္ခချုပ်ရလဲလို့တမ်းမပြောဘူး။သိလား။အဲ့ဒီဘန္နကကိုမြတ်စွာဘုရားဒီမှာကြည့်တယ်။တင့်ကိုလေမအတိတ်တုန်းကအကြောင်းအရာတွေကိုဖော်ပြပြီးတော့ဘာကြောင့်ဒုက္ခဖြစ်ရလဲဘာကြောင့်ဒုက္ခချိုးရလဲလို့ပြောမယ်ဆိုရင်အဲ့ဒါငကိုယ်တုန်းကဖြစ်ခဲ့တဲ့ကိစ္စတွေပါလို့ဒီကကြီးယုံရင်မှယုံနေတယ်ဒါကြောင့်အတိတ်တုန်းကအကြောင်းအရာတွေကိုငါတက်တည်နေနဲ့ပြပြီးတော့တင့်ကိုဒုက္ခဖြစ်ခြင်းဒုက္ခချိုးခြင်းကိုငါမဟောဘူးတဲ့အနာဂတ်မှာဘယ်လိုဖြစ်လိမ့်မယ်ဆိုတော့မဖြစ်သေးတာတွေကိုမှတ်စပြီးတော့လည်းဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းအကြောင်းတရားကိုသိအောင်မမဟုတ်ဘူးအဲ့ဒါနောက်မှဖြစ်လာမှာတေချာနေမှတေချာမှလို့တင့်မှာယုံမှတန်နေတာဖြစ်နိုင်နေတယ်ဒီဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းကိုအခုဒီနားမှာထိုင်နေတဲ့တင့်ကိုအခုဒီနားမှာထိုင်နေတဲ့မှာကထိုင်ရမထတင်နာလေအောင်လောလောဆယ်ကပြောနိုင်ပြီလို့ဟောတာအဲ့ဆိုဖရာနောက်အတိတ်အကြောင်းအရာတွေကိုပြပြီးလို့လေဟောနောက်အနာဂတ်မှာဖြစ်လာမှာတွေကိုအကြောင်းပြပြီးလို့လေဟောနောက်ဒီနားမှာထိုင်နေတဲ့တင့်ကိုဒီနားမှာထိုင်နေတဲ့မှာကအခုထိုင်ရမထဒုက္ခဖြစ်ခြင်းရဲ့အကြောင်းဒုက္ခချုပ်ခြင်းရဲ့အကြောင်းကိုဟောမယ်အဲ့လောက်ရေရေဝုံဝုံလောက်တည်ကြလဲဆိုတာပေါ်လုံးရှိမလားရှိတယ်အဲ့ဒီမှာလက်စွာပြဘာပေးလဲဆိုရင်တခါကြီးတယ်အဟောဒီဥဒ္ဓဝိလကပ္ပဏီကုံရောတခါအဲ့ဒီလောကနေရာတစုံတယောက်ဒုက္ခရောက်လို့သင်ဒုက္ခရောက်သွားတယ်အဲ့ဒီလိုတစုံတယောက်ပုဂ္ဂိုလ်ရှိသလားနေအဲ့ဒီလိုတစုံတယောက်ဉာဏ်ဉာဏ်ခံရလို့သဘောအတ္တခံရလို့ယောဂဝေဒနာဖြစ်လို့တစုံတယောက်ဒုက္ခရောက်သွားလို့တဲ့မှာဒုက္ခရောက်သွားစေရင်အဲ့လိုတစုံတယောက်ပုဂ္ဂိုလ်ရှိသလားရှိပါတယ်ဗျာသူနဲ့ရင်းနေတဲ့လူရှိတာပေါ့သူတို့ဒုက္ခရောက်ရင်ငါဒုက္ခရောက်မယ်ဆိုတဲ့လူတွေရှိတာပေါ့ရှိပါတယ်ဗျာဆိုရင်လက်ဆောင်ကဒါဆက်မေးတယ်ဟောဒီဥဒ္ဓဝိလကပ္ပမှာပဲတစုံတယောက်ဒုက္ခရောက်လို့တဲ့မှာဒုက္ခမရောက်ရဘူးဆိုတဲ့လူတွေတော့ရှိလားတဲ့ယောဂဗျာဒီဖြစ်လို့သိရလို့တစုံတရာဒုက္ခရောက်တော့လေဒါပေမဲ့အဲ့ဒီတစုံတရာဒုက္ခရောက်လို့တက်မှာဒုက္ခမရောက်အောင်ဆိုတဲ့လူရောရှိတာဆိုရှိရညာတဲ့နော်သူများဒုက္ခရောက်တယ်ပဲဒီပြည့်လူတွေဒုက္ခရောက်တယ်ပဲနောက်ကမှဒုက္ခမရောက်နိုင်တဲ့အဲ့ဒီလိုလူမျိုးတွေရှိတာပဲလေလူတွေမှမရှိဘူးလားကိုဒုက္ခရောက်တယ်ဟောသူများဒုက္ခရောက်လို့ကိုဒုက္ခမရောက်ရတဲ့လူတွေအများကြီးရှိတယ်ကိုစည်းရုံပေါ်မှာအများကြီးဒုက္ခရောက်နေတာမရှိဘူးလားရှိတယ်ဒါမှမဟုတ်ဒုက္ခရောက်တာရောက်မှာဟောဒီကုန်းထဲမှာမဆိုင်လေဟုတ်တယ်မလားဒါပေမဲ့ဒီဆုံးတရားဒုက္ခရောက်ရင်ကိုဒုက္ခရောက်မယ်အဲ့လိုဒီဆုံးတရားကိုမရှိဘူးလားရှိတာပေါ့မြန်မာပြည်မှာအားကြီးရှိမှာဟုတ်တယ်မလားဒါတော့မင်းကမြတ်စွာဘုရားအဲ့တော့မြတ်စွာဘုရားကသူ့အဖြေကိုပဲအခြေခံပြီးတော့ထပ်မင်းတာအဲ့လိုဆိုရင်ဒီဆုံးတရားဒုက္ခရောက်ရင်တော့တင့်မှာဒုက္ခရောက်ရတယ်ကျန်တဲ့ဒီဆုံးတရားဒုက္ခရောက်တာတင့်မှာဒုက္ခမရောက်ဘူးအဲ့ဒီအကြောင်းတရားကဘာလဲကိုလူဒုက္ခရောက်တော့တင့်ဒုက္ခရောက်ရတယ်ကိုလူဒုက္ခရောက်တော့တင့်ဒုက္ခမရောက်ဘူးအဲ့လိုကိုပြချမ်းသာသွားတာအကြောင်းတရားကဘာလဲတဲ့။တပြည့်စွာပြားတဲ့။တချို့ပုဂ္ဂိုလ်တွေရဲ့ပုံမှာတပည့်တော်ရဲ့ချစ်ခင်မှုနှစ်သက်မှုမျက်နှာမှုဆွေးနွေးမှုတွေရှိတယ်တဲ့။တရားရှင်ကောင်းဖွဲ့ပြီးတော့ရင်းနှီးနှီးဆက်ဆံထားတဲ့လူတွေရှိတယ်တဲ့။အဲ့ဒီလူတွေအပေါ်မှာတော့ဘယ်လိုဒုက္ခရမလဲ။အဲ့ဒါပြီးတော့ဒုက္ခရမလို့ပဲ။တချို့လူတွေပုံမှာတော့ပြီးတော့ချစ်ခင်မှုနှစ်သက်မှုမျက်နှာမှုဆွေးနွေးတာမှုဘာမှမရှိဘူး။အဲ့လိုလူတွေဒုက္ခရောက်တယ်ပြီးတော့ဒုက္ခရောက်ဆိုင်အကြောင်းမရှိပါဘူး။အဲ့လိုဆိုရင်ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဒုက္ခချုပ်ခြင်းရဲ့အကြောင်းတရားကိုသင်ကိုယ်တိုင်ပဲဖြေလိုက်ရရောက်ပြီတဲ့သူကိုယ်တိုင်လည်းဖြေလိုက်ရမရောက်ဘူးလားအားကြောင့်ဒုက္ခရောက်ကြတာလည်း
ရှိခင်မှုတည်တဲ့မှုဉာဏ်တော်ကိုပတ်သက်မှုတွေရှိနေတဲ့ဒုက္ခရောက်တာဘုရားမလား။အဲ့ဒီမှာမြတ်စွာဘုရားကအလွန်တန်ဖိုးရှိတယ်။နောက်ဒေသနာမှာဆက်ပြောနေဆိုတော့ဒါကြီးတဲ့အခုလောလောဆယ်ဒုက္ခဘာကြောင့်ဖြစ်ရလဲဒုက္ခဘာကြောင့်ဖြစ်ရလဲဆိုတော့သင်ကိုယ်တိုင်းနားလည်သွားပြီ။အဲ့တော့အတိတ်ကာလတုန်းကဒုက္ခဖြစ်ရခြင်းရဲ့အကြောင်းတရားဒုက္ခချုပ်ရခြင်းရဲ့အကြောင်းတရားလည်းဒါပဲတဲ့အတိတ်တုန်းကဒုက္ခဖြစ်ကြတဲ့လူတွေအဲ့ဒီချစ်ခင်မှုနှစ်သက်ဖို့လောဘတက်ကြောင့်ဒုက္ခဖြစ်ကြတာ။အဲ့ဒီတော့ဒုက္ခချုပ်တဲ့လူတွေလည်းပဲအဲ့ဒီချစ်ခင်မှုနှစ်သက်မှုယဉ်လုံးမှုလောဘမရှိလို့ဒုက္ခချုပ်ရမှာ။အခုလောလောဆယ်အနေထားကိုကြည့်ပြီးတော့အတိတ်တုန်းကအနေထားကိုလည်းပဲတိနိုင်မရှိဘူးလားရှိတယ်။နောက်အနာဘက်မှာလည်းပဲဒုက္ခဖြစ်ကြမဲ့လူတွေလည်းအဲ့ဒီလောဘကြောင့်ဒုက္ခဖြစ်ကြမှာပဲ။ဟုတ်လား။ဒုက္ခချုပ်ကြတဲ့ပုဂ္ဂိုလ်တွေကလည်းအဲ့ဒီလောဘကိုချုပ်အောင်လုပ်နိုင်တဲ့လူတွေဒုက္ခချုပ်ကြမှာပဲ။အတိအနာတော့ကိုပြစ္ဆုတ်ပါမှာဖြစ်နေတဲ့အနေအထားကိုကြည့်ပြီးတော့မြတ်စွာဘုရားကကြည်ကြည်ပြန့်ပြန့်နားလည်ခိုင်းတာဟုတ်လားဒါကြောင့်ပြည့်တဲ့ကောင်းတို့ကတို့ဒီနားမှာထိုင်နေတဲ့တဲ့ကိုဒီနားမှာထိုင်နေတဲ့မှာထိုင်ရမထဒုက္ခဘာကြောင့်ဖြစ်တယ်ဒုက္ခဘာကြောင့်ချုပ်တယ်ဆိုတဲ့အဖြစ်ကိုသိအောင်ပြောပြချင်သူရဲ့တုတ်ကကိုထွက်စီပြီးတော့ပြောတာဘလို့မြတ်စွာဘုရားဒေသနာညာမှာကြွင့်ကျင်တော်မူတဲ့အချိန်အလွန်ထင်ရှားတော့နော်အဲ့တော့ဒီလိုပြည့်တဲ့ကောင်းတို့ကတို့ရှိခင်မှုတည်တဲ့မှုမြင်လို့မှုကြောင့်ဒုက္ခဖြစ်ကြရတယ်ဆိုရင်တော့အလွန်ထင်ရှားတယ်။ရှိခင်မှုတည်တဲ့မှုမြင်လို့မှုကြီးနေတဲ့ဒုက္ခကြီးရတယ်ဆိုတာလည်းထင်ရှားတယ်။အဲ့တော့ဒကာမလို့ပြင်းတော့မှာရှိခင်မှုတည်တဲ့မှုမြင်လို့မှုအကြီးဆုံးအရာဘာလဲဆိုတော့ကပြောရတဲ့အင်းဒီခန္ဓာကိုယ်ကြီးရဲ့အပေါ်မှာဒီချက်နဲ့ပတ်သက်ပြီးတော့လည်းဘုဒ္ဓလာမင်းကြီးကမဏိကာကိုမေးထားတဲ့အကြောင်းအရာလေးတစ်ခုကိုအခြေခံပြီးတော့မြတ်စွာဘုရားဒေသနာကိုဟောတာလည်းရှိတယ်မလိကာမိဗျာဆိုတာကတစ်ချိန်လုံးကအလွန်ဆင်းရဲတဲ့ပန်းရောင်စားရတဲ့ဆင်းရဲသမားလေးတစ်ယောက်ပဲ။မြတ်စွာဘုရားကမယုံမုတ်လူတန်းပြီးတော့အဲ့ဒီစေတနာကဒီဝါနဲ့ကြိုးပေးတာ။အဲ့ဒါဘုရားမင်းကြီးကရှိခင်တဲ့မြတ်လို့လို့ဒီလားပြောင်းတာ။ဘုလိုသူရဲ့ကြီးလူရှင်ဟာဘုရားမင်းကြီးပဲ။လုံးဝပြောင်းလဲသွားအောင်လုပ်ပေးတာဘုရားမင်းကြီးပဲ။ဘုရားမင်းကြီးကလည်းသူ့ကိုလုံးမြတ်တော့ပါလေ။နော်။အဲ့တော့ဒီနေ့တော့ဘုရားမင်းကြီးကမလိကာကိုပါပေးတယ်ဆိုတော့မလိကာတဲ့ဟောဒီလောကကြီးမှာတင့်ကျင့်ရှိရတဲ့လူရှိလားမေး။တင့်ကိုတင့်ရှိတာလေဒီပြင်လူပေါ်မှာရှိနေတာရှိလားလို့မေး။ဒါမလိကာကဉာဏ်ရှိတဲ့လူဆိုတော့မရှိပါဘူးလို့ဖြစ်။လုံးဝမကြံဘောလာမေး။သူရကျင်တဲ့အဖြစ်မဟုတ်ဘူး။သူရကျင်တာကမင်းကြီးကိုကိုချင်ပါလေဆိုတော့သူရကျင်တာ။ဟုတ်လား။တင့်ကိုတင့်ချက်ကိုရှိရမယ်လို့လောကမှာရှိတာဆိုမရှိဘူးမင်းကြီး။လောကကြီးမှာကျွန်တော်မြို့မှာတည်းချစ်စရာကောင်းတယ်မှာကျွန်တော်မြို့မှာမျိုးလို့ကြည့်တာပြတော့မဏိကပြန်မေးတယ်မင်းကြီးဘောတဲ့မင်းကြီးကိုတက်ပူပြီးတော့ချစ်ရမယ်လို့ရှိလားဆိုတော့သူလည်းအချက်ကြီးမလည်းမရှိပါဘူးလို့ပဲဖြေတာဟုတ်လားမရှိပါဘူးလို့ပဲဖြေတာအဲ့ဒါနဲ့ကောသမင်းကြီးကအဲ့ဒါမြတ်စွာဘုရားကြီးရောက်တော့သူနဲ့မဏိကနဲ့အဲ့လိုပြောတဲ့အချိန်မှာမြတ်စွာဘုရားကရှောက်တယ်ရှောက်တော့မြတ်စွာဘုရားဟုတ်တယ်တဲ့မင်းကြီးလောကကြီးမှာကုတ္တိရှိရမယ်လို့ဘယ်နေရာကိုမှရှာလို့မတွေ့နိုင်ဘူးတဲ့တတ္တဝါတွေကပုဂ္ဂိုလ်အခြေဆုံးနေဆရာတော်ဦးစီကိန်းတိုင်းဇာတိတော်ကိုဦးစင်ကအလုံးလောကျန်လူတိုင်းလူတိုင်းပုဂ္ဂိုလ်အခြေဆုံးမှာတဲ့ဒါဝန်တော်နားမလည်ဘူးဆိုရင်တော့တလောကလုံးရဲ့အလိညာကိုခံရပြီလားပတ်ပြီတော့တဲ့တော့ပါ့မလဲဦးစင်ကတော့အလုံးသဘောကျတယ်တချို့သဘောအချင်းမှာပေါ့မယ်နော်တရားစမ်းတာနော်လူတိုင်းလူတိုင်းတတော်တိုင်းတတော်တိုင်းပုဂ္ဂိုလ်ကိုအခြေချုံတယ်ဒါဝနာမလည်းမဆိုရင်တော့တလောကလုံးရဲ့တလေးညာကိုခံရပြီတာမှတ်တော့ဘာပြောရမလားလူတွေကမဟုတ်ဘူးလူကတားချစ်တယ်လို့ထင်တာလည်းအများကြီးရှိတယ်ဟုတ်တယ်မဟုတ်လားရှိတယ်နော်အဲ့တော့ဘာလို့လို့ဆိုတော့ဟိုကလည်းပဲအော်ဟာတော့အများကြီးဖြစ်နေတာဆိုတော့ပြီးတော့အများကြီးခံစားဘယ်လိုချင်းကျွန်တော်ကိုယ်ချင်းတော့မဟုတ်ဘူးလေညာခံအဲ့တော့လို့ချင်းပါဘောတိုင်းဘုလို့ဘုလို့ထက်ချစ်တာတော့ကိုကိုအချစ်ပါကိုဘောအိုက်တိုင်းပဲဒီအမှအကျဉ်းနဲ့ဆရာမရှိပါအဲ့ဒီမှာမြတ်စွာဘုရားအဖို့တန်တဲ့စကားတခုတော့တတဝရင်းတတဝရင်းဟာကိုကိုကိုအချစ်ဆုံးဖြစ်တဲ့အတွက်ကြောင့်ကိုချင်းသာစိတ်နဲ့ဘယ်လိုတတဝရမှမနှိမ့်စေရမဆင်းရဲစေရဘူးကိုလည်းကိုကိုကိုချစ်တယ်သူလည်းပဲဘုလို့ဘုလို့ချစ်တယ်ဘယ်သူမှကိုကိုကိုမဆင်းရဲစေဘူးဒါကြောင့်ကိုကိုကိုချစ်ကြတဲ့တတဝရင်းကိုကိုကဆင်းရဲအောင်မလုပ်ရဘူးဒါလေးကိုပြောရင်မြတ်စွာဘုရားအဲ့ဒီမှာတတိယကပါလဲဆိုတော့
တော့ပြန်လိုက်ရှာလိုက်ရှာခုတက်ပူပြီးရချိရမယ်လို့ဆိုတာတော့မှမတွေ့နိုင်ဘူးလို့ပြောဆိုပြန်ဟောတာဟုတ်ရဲ့လားအဲ့တော့ဘုရင်တို့ပြည်တဲ့ဘောင်းတို့ဘောင်းတို့ဥပဝါယင်းကိုလူတွေကအလုံးချစ်ခင်နှစ်သက်တူမြန်လို့လေအဲ့ဒီချစ်ခင်နှစ်သက်မှုမြန်လို့ကမြန်လို့ကဘယ်အချိန်မှအတိအသင့်နှိမ့်ဆက်မလဲလို့စဉ်းစားကြည့်ဘယ်အချိန်မှစိတ်နှိမ့်ဆက်မလဲပြည့်စည်လို့မဲ့အချိန်မှနှိမ့်ဆက်မှာအဲ့ဒီပြဒနာအဲ့ဒီခက်ခဲရှိရနော်တရားမှလို့ရှင်တို့မှာကိုယ်ပါရင်ဝက်ပိုင်ဆိုင်ထားလို့ဘယ်လောက်ပဲအစဉ်ကြည်ပါလေပြောပြောဘာကြီးပဲဖြစ်လို့နေနေအဲ့ဒီအခက်ခဲကြီးရှိနေပြည့်စည်မှုကြုံလာတဲ့အချိန်မှာကိုကရှိခင်တဲ့မှုဉာဏ်လုံးကိုအာကြီးနေမယ်ဆိုရင်ဒါကဘလို့မှလက်ခံနိုင်မှာမဟုတ်ဘူးရင်းဆန်နေမှာပဲအဲ့လို့ဆိုရင်သဘောဝတရားကြီးကလည်းပဲပြည့်စည်ခြင်းပြနိုင်တော့ဘုရားဉာဏ်မှာထောက်မှာမဟုတ်ဘူးလေသွားသူလမ်းကောင်းသူလမ်းကြောင်းကိုရှောက်မှာပဲသွားသူလို့သူလုပ်နေတာပေါ့ကိုကခြံထဲကဝင်းရှုပ်နေတာနားမလည်နိုင်ဘူးနဲ့ဘုရားတော်ကဘုရင်နဲ့ငငယ်ကတူနေရတယ်တရားကြီးတရားအသက်80ကျော်ပါပြီတရားပဲအရင်အားထုတ်နေမတွေ့ရတယ်လည်းပဲတစ်ပေါင်း20လောက်ရှိပြီပေါ့တရားကြီးအသက်တွေလည်းကြီးလာပြီယောဂတွေလည်းတွေးလာတော့အသက်80နဲ့60တောင်ရှိတယ်ဒါကြီးကသူလမ်းလူသွားရတာဗျာတဲ့သူကလို့ပြောတယ်။သူအလွန်ရင့်ကျက်တဲ့ပုဂ္ဂိုလ်ပါ။ဒါကြီးကသူလမ်းလူသွားတယ်လားတဲ့။အဲပြုတ်တော့ဝင်းမရှုပ်ဘူးခင်လို့လေ။သိလား။ဒါကမှလူကြီးတွေလည်းဘာလုပ်နေလဲ။ဝင်းရှုပ်တာ။ငါရှုပ်တယ်ဝင်းရှုပ်တာ။ဘာဝတရားကြီးကိုဝင်းရှုပ်တာ။ပြုတ်ပြုခံရမှာမဆိုဘူး။ကိုယ်ခံရမှာ။သောပေါ်နေတာ။တော့နားတယ်နိုင်တယ်လက်ခံနိုင်တယ်ဆိုရင်စိတ်ကဘာမှမကြည်လင်ပြန်အကြောင်းမရှိဘူး။ဆင်းရဲတဲ့အကြောင်းမရှိဘူး။နာမလည်းနိုင်ဘူးလောကခန္ဓာရဲ့ဘိုးရှင်ဒါဒုက္ခကြီးကြီးတွေ့ရမှာ။ဒါကြောင့်ပြည့်တဲ့ဘောင်းဘုရားတို့ချစ်ခင်နဲ့တက်မှုကမြင်နှုံးမှုကကြီးမားနေလေသူကပြည့်တဲ့ဒုက္ခကလည်းကြီးမားနေတယ်ပဲ။ဟုတ်ရဲ့လား။ဒါကြောင့်ချစ်ခင်မှုလို့ပြောရင်တစ်ဖက်ရဲ့ဘုံကချစ်ခင်ကလေးကိုယူပဲသွားပြီးတော့စိတ်ရောလို့မရဘူး။အလွန်အရေးပါတဲ့ချစ်ခင်မှုကကိုယ်ခန္ဓာကိုယ်ပေါ်မှာကိုဖြစ်နေတဲ့ချစ်ခင်မှုကအရေးပါတယ်။ဟုတ်တယ်မလား။ကျန်တဲ့ချစ်ခင်မှုဆိုတာလည်းကတော့ကိုယ်ပေါ်မှာဘုံပြည့်ပြီးတော့မှဖြစ်လာတာပါသိလားကိုယ်ပေါ်ကောင်းလို့ချစ်တာပဲတကယ်တော့ဘုံနဲ့နေပြောရရင်ဟုတ်လားဒါကြောင့်တယောက်ရဲ့တယောက်ပေါ်မှာချစ်ခင်မှုဟာဘာမှလေးနဲ့ပို့တော့အကြီးကြီးကြီးရှိတယ်လို့ဦးဇင်းကမထင်ဘူးကိုယ်လိုဆန္ဒပြည့်ရင်ချစ်တာပဲကိုယ်လိုဆန္ဒမပြည့်လို့လည်းဒီနေ့အချစ်တော်ဘုံပဲဦးဇင်းတို့တက္ကပညာသုတ်တံမှာအကြံပေးကြီးကမျက်စောပြောင်းမေးထားလို့ရှိတယ်ဟုတ်ပြီလောကဒုသားတွေကဘေးကင်းရန်ကင်းချမ်းသာတာအနွန်နေထိုင်လို့ရတယ်။ဒါပေမဲ့ဘေးအပြည့်ရန်အပြည့်ဆင်းရဲဒုက္ခအပြည့်နဲ့နေနေကြရမှာအဲ့ဒါဘာကြောင့်လဲလို့မေး။ဒါဦးဇင်းတို့ဟောတာရှိပါလား။မငြိမ်းချမ်းသာဘာကြောင့်လဲဆိုတာ။အဲ့လိုမေးတဲ့ခါကျတော့မြတ်စွာဘုရားကအိတ်တမစ္စရိယသံယောဇဉ်နှစ်ပါးကြောင့်ဘေးကင်းရန်ကင်းချမ်းသာတာနေလိုပါလိမ့်ကင်းနဲ့ဘေးရန်အပြည့်နဲ့ဆင်းရဲတတ်တော်ညာနေနေကြအိတ်တမစ္စရိယမနာလိုမှုဝန်တုံမှုအဲ့ဒါကဇာမင်းကဆက်ပြီးတယ်အဲ့ဒီမနာလိုမှုနဲ့ဝန်တုံမှုဆိုတဲ့အိတ်တမစ္စရိယဘာကြောင့်ဖြစ်တာလို့လဲချစ်ခြင်းမုန်းခြင်းကြောင့်ဖြစ်တာတဲ့ဒါကဘုရားဆက်ပြောစဉ်းစားနော်အဲ့ဒီချစ်ခြင်းမုန်းခြင်းကဘာကြောင့်ဖြစ်တာလို့လဲဆက်ပြီးအလိုဆန္ဒကြောင့်ဖြစ်တာတဲ့အလိုပြည့်ရင်ဖြစ်တယ်အလိုမပြည့်ရင်မဖြစ်ဘူးသာဆန္ဒနော်အလိုဆန္ဒပြည့်ရင်ဖြစ်တယ်အလိုဆန္ဒမပြည့်ရင်မဖြစ်ဘူးအဲ့လိုကမနားနဲ့ထားတယ်ဆိုရင်ကိုယ့်ရဲ့သူများပေါ်မှာချစ်ခင်မှုနှစ်သက်မှုသူတော်များရဲ့ကိုယ့်ပေါ်မှာချစ်ခင်မှုနှစ်သက်မှုတွေကိုအများကြီးစဉ်းစားလို့မရဘူးလားညာတယ်ဒီနေ့မှာချစ်ခင်မှုမုန်တီးမှုဆိုတာတွေကအဖြစ်စရာအကြောင်းပြရတယ်ကဘယ်လိုများလဲဘုဒ္ဓတရားကိုအရင်ကြောပြန်ဒီလိုတော့ပါဠိတော်စတုကနိပတ်ထဲမှာပိမတုတ်တံဆိုတဲ့တုတ်တံတစ်ခုရှိတယ်။အရှင်မြင့်လေးကပြန်ပြောပြမှာ။ဒါကမှလို့အင်းလို့ယင်ဖြစ်နေတဲ့သဘောဝတရား။ယေရှုဗျာအိမ်မှာဘာပေါ်ပြမယ်ဆိုတော့ဟောဒီချစ်ချင်းမုန်းငင်းနေတာဘာကြောင့်ဖြစ်ရတယ်လဲဆိုတော့အိမ်မှာရှိတော်တယ်ပြောနေယေရှုဗျာဟောတာ။ယန်းတို့လေချစ်ချင်းကြောင့်ချစ်ချင်းဖြစ်တာရှိတယ်။ချစ်ချင်းကြောင့်မုန်းငင်းဖြစ်တာလည်းရှိတယ်။မုံငင်းကြောင့်ချစ်ချင်းဖြစ်တာလည်းရှိတယ်။မုံငင်းကြောင့်ချစ်ချင်းဖြစ်တာလည်းအမုံငင်းဖြစ်တာလည်းရှိတယ်။ဒါကိုမြတ်စွာဘုရားဘယ်လိုရှင်းပြလဲဆိုတော့ချစ်ချင်းကြောင့်လည်းချစ်ချင်းတွေဆက်ဖြစ်နိုင်တယ်၊သူမဟုတ်မုံငင်းတွေလည်းဖြစ်နိုင်တယ်။
တစုံတယောက်ကိုကိုမချစ်ခင်တယ်ဆိုရင်သဘောကျတယ်ဆိုလို့ရှိတယ်။အဲ့ဒီလူပေါ်မှာသဘောကျတယ်အဲ့ဒီလူရဲ့ပေါ်မှာမျက်နှာမှုရှိတယ်ဆိုရင်အဲ့ဒီလူပေါ်မှာကိုကထပ်ပြီးတော့မျက်နှာမှုချစ်ခင်မှုဖြစ်သွား။ကိုနဲ့တစ်ဖက်တည်းဖြစ်သွားတာ။အခုမျက်နှာတဲ့လူတွေရဲ့ပေါ်မှာဒီမျက်နှာတွေကလည်းမျက်နှာတွေဆိုအဲ့ဒီလူတွေရဲ့ပေါ်မှာကိုကဖြစ်မလို့မျက်နှာတော့ဒါချစ်ချင်းကြောင့်ချစ်ချင်းဖြစ်သွား။ဘောပေါ့လား။ဥမာတကယ်မလို့ရသားသမီးလေးတွေကိုအဲ့ဒါတို့ရောက်လာအာအရင်တက်ပေါ်လာတဲ့မြင်လို့ရဆိုအဲ့ဒီလူကဘာလို့နေလဲ။ကိုယ်လည်းသဘောကျတာ။ချစ်ချင်းရောချစ်ချင်းဖြစ်တာ။ကိုချစ်တဲ့လူတွေကိုကိုလူတွေကိုတစုံတစ်ယောက်ကအယုံမလို့လာဘူးမဟုတ်နေတယ်။ညာလူလူလုံနေတယ်ရှင်။အဲ့ဒီလူရဲ့ပုံမှာဘာဖြစ်လဲ။မောင်းမယ်။အဲ့ဒါမှလည်းချစ်ချင်းရောဘုံကြီးဖြစ်တာ။သားသမီးတွေနဲ့ဥမာနိုင်ရှင်ပြောစဉ်းစားရင်အဖြေလိုလိုကိုရနိုင်တယ်။ဟုတ်လား။ချစ်ချင်းကြောင့်ချစ်ချင်းဖြစ်တယ်ချစ်ချင်းကြောင့်ဘုံရင်ဖြစ်တယ်ရှုပ်တယ်တော့လည်းအမှန်ပဲစိတ်ကအလွန်ရှုပ်တယ်နော်ကိုတယောက်တည်းပုံမှာမူတည်ပြီးရောဖြစ်နေတာမဟုတ်ဘူးကိုနဲ့ချင်းရတဲ့လူတွေပုံမှာလည်းမူတည်ပြီးရောချစ်ချင်းဘုံရင်တွေကဆက်ဖြစ်နေသေးတယ်ဘယ်တော့ဆုံးမလဲကိုလူပုံမှာချစ်တယ်ဟိုဖွဲ့ရှိပုံမှာချစ်တယ်အများကြီးပုံမှာပတ်လို့တာဆိုအဲ့ဒါလေးနဲ့ပတ်သက်တာတွေပါဘုံနာတွေချစ်တာတွေအုံရှုပ်ကုန်ဟုတ်တယ်မဟုတ်လားဒါကချစ်ချင်းကြောင့်ချစ်ချင်းဘုံရင်တွေဖြစ်ရတဲ့အပေါင်းပါတခါမုံရင်းကြောင့်ချစ်ချင်းမုံရင်းတွေလည်းဖြစ်နိုင်တယ်ကွာ။ကိုမုံတဲ့လူတွေရဲ့အပေါ်မှာချစ်နေတဲ့လူတွေကိုကိုကမုံနိုင်နေတယ်။ဟုတ်တယ်မဟုတ်လား။ကိုမုံနေတဲ့လူတွေရဲ့အကျိုးစီးပွားကိုဆောင်ရွက်နေနေဆိုရင်အဲ့ဒီလူတွေအပေါ်မှာကိုကလုပ်မလို့မချတော့ဘူး။ကိုနဲ့ဘက်မကြူတော့ဘူး။ကိုရင်လိုဖြစ်သွားတယ်။သူ့ကိုမြင်အောင်မြင်ဘူးတော့။ဒါပေမဲ့လို့ကိုရဲ့အကျိုးစီးပွားမဲ့ကိုဘာမှမလုပ်နိုင်ဘူးလို့ကိုမုံတဲ့လူရဲ့အကျိုးစီးပွားကိုလုပ်ပေးတာနဲ့ကိုပဲအဲ့ဒီလူမဖြစ်မလို့မောင်းမုံရင်းကြောင့်ဘုံရင်းဖြစ်ကိုမုံတဲ့လူကိုဘေးကဘာမှအကျိုးစီးပွားသဆောင်ရဖဲနဲ့အကျိုးစီးပွားဖြစ်စီအောင်ဖြစ်စီမယ်ကိုမုံတဲ့လူကိုမုံမချောအဲ့ဒီလူကိုကသဘောကျတယ်နော်ကျက်တော်လည်းဟောတာဟုတ်လားမုံရင်းကြောင့်ဘုံရင်းဖြစ်နေတယ်လို့မုံရင်းကြောင့်ဖြစ်ဖြစ်နဲ့ဖြစ်နေဘာမှမသိရဘူးကိုပေါ်မှာဘာမှအကောင်းဆုံးဘာမှမလုပ်ပါဘူးအတိုင်းပဲလို့ကိုမုံတဲ့လူရဲ့ပေါ်မှာအကောင်းဆုံးကိုလုပ်နေရင်မုံမယ်ကိုမုံတဲ့လူပေါ်မှာချိုးယူကိုလုပ်နေပြီဆိုရင်ကိုချစ်တယ်။ဒါလေးကအဖွဲအစည်းတွေနဲ့ပတ်သက်ပြီးတော့ပြောရရင်အလုံးကျေပြန့်တယ်။သူ့ဘက်ကိုဘက်ဆိုတာဖြစ်လာပြီဆိုရင်အဲ့ဒီဟာတွေကအရန်ရှုပ်ပေးလာ။ဘောပေါ့။လူတွေကအလိုလိုမှဖက်လိုက်တဲ့စိတ်ကများကများမပြီးဟုတ်လား။သူ့ဘက်ကိုဘက်ဆိုတာဖြစ်ပြီဆိုတော့အကြီးကြီးအခုလိုများလေ။ဒါကြောင့်လေးသက်ကောင်းတစ်ပါးတို့ချစ်ချင်းမုံရင်းဆိုတဲ့တဘာဝတရားတွေကဒီချစ်ချင်းမုံရင်းကိုပဲအခြေခံပြီးတော့အလုံးရှုပ်ပြီးစွာကြည်ပြန့်စွာဘဝမှာဝင်ပြီးတော့ပြည့်စုံနိုင်တယ်။ဟုတ်ရဲ့လား။အဲ့တော့ဦးဇင်းဆက်ပြီးတော့ပြောရင်ဟာဒုက္ခချစ်ချင်းရဲ့အကြောင်းတရားလို့လက်စွာပြန်ဟောကြတယ်။ဒီချစ်ချင်းတရားတွေကဘာကြောင့်ဖြစ်လာတာလို့တော့အဓိကအကြောင်းတရားပါတော့ခုပြောလိုက်တာကတော့ချစ်ချင်းမုံရင်းဒီနေနဲ့ချစ်ချင်းမုံရင်းရဲ့အကြောင်းတရားတစ်ခုနေနဲ့မြတ်စွာဘုရားဟောပြတာလေးကိုလောကအနေနဲ့စဉ်းစားဖို့လေးပြောပြတာပေါ့။အဓိကကြားတဲ့လေးနဲ့တဲ့အကြောင်းတရားကဘာလဲ။ဒီချစ်ချင်းဖြစ်လာခြင်းရဲ့အဓိကအကြောင်းတရား။ဥဒ္ဒမ္ပါဠိတော်မှာမြတ်စွာဘုရားဥဒ္ဒမ္ပါဠိတဲ့ခါထာလေးကိုရှိတယ်။အဲ့ဒီခါထာလေးကိုမကျွန်းသေးခင်မှာအဲ့ဒီခါထာလေးကိုဘာကြောင့်မြတ်စွာဘုရားဥဒ္ဒမ္ပါဠိရတာလို့ဆိုတဲ့အကြောင်းလေးကိုအရင်ပြောပြတာ။အဲ့ဒီအကြောင်းအရာလည်းစဉ်းစားရတယ်ကောင်း။ရာဟုကြီးသားပဲကြားမှာပါအဲ့ဒီအကြောင်းအရာကိုပြောလိုက်မှလည်းပဲဒီဥဒ္ဒံပါဠိတော်ဥဒ္ဒံစကားတော်လေးရဲ့အဓိပ္ပာယ်ကပို့ပြီးတော့လည်းပေါ်လင်းချင်ရှာတယ်လက်စွာပြတဲ့ဘက်ကရှင်တိဝိလိဆိုတဲ့ဧတုံအလုံးကြားမှာနော်လက်လာပါရမှာဣတတဲ့ညာအဲ့ဒီရှင်တိဝိလိရဲ့မဲတော်ဥပ္ပါဝါဒမင်းသမီးရှင်ရှိတယ်အဲ့ဒီဥပ္ပါဝါဒမင်းသမီးကဒီရှင်တိဝိလိကိုဘိုက်ထဲမှာခွန်နဲ့ညနဲ့ခွန်နဲ့လာလွယ်ရတယ်သူတို့သားမိနှစ်ယောက်ရဲ့ရှေးကံအတိတ်ကနော်မိုက်မဲခဲ့တဲ့အပြုအမူခန္တရားရဲ့အကျိုးပေးချက်ကိုသူတို့ရမှာအဲ့ဒီအကြောင်းအရာတော့ကျွန်တော်မပြောတော့ပါအဲ့တော့မွေးဖွားကနေမှာခုနှစ်ရက်လောက်တောင်မှမိပြောလိုက်တရားလိုက်ဝိဒနာကိုအပြင်းအထန်အကြီးကြီးခံစားရဒီတပ္ပဝန္ဒမင်းသမီးကအရင်စင်းရဲ့ဒါမျိုးတို့ကတရားကိုယ်တော်လည်းဖြစ်တဲ့ပဲကြောင့်ယေရှုဗျာရဲ့ကုံတရားတော်ရဲ့ကုံတဏှာတော်ရဲ့ကုံကိုအာယုံပြုပြီးတော့သူ့ရဲ့ခံစားရတဲ့ဝေဒနာကိုတသက်အောင်သူရှင်းလားရှင်းခြင်းမှုနဲ့ကြော်လွားနိုင်အောင်ကြိုးစား
ဒီလိုတော့ခါလေးကလုတ်ကင်းအောင်ပြလောင်းတရားဟောတာ။ဒါဆိုပြန်ဘုရားကိုရှင်းပြတယ်ဆိုရင်ဒီဒုက္ခတွေကလုတ်ကင်းအောင်သူတို့ကျင့်သုံးနေကြတာ။အဲ့ဒါကိုပြုစဉ်းစားပြီးတော့ဒီဝေဒနာကိုနေတာနဲ့နေတာတည်းဖြစ်အောင်သူကြိုးစားတာ။အဲ့ဒါနဲ့ဝေဒနာတွေကြားနေပါလေ။သူရဲ့ခင်မောင်းတဲ့ဖြစ်တဲ့ဟောလိယမြင်သားကိုသူလွတ်တယ်။ဒါဆိုပြန်ဒီလိုလွတ်တယ်။ဒါဆိုပြန်ဟောသွားပြီးတော့ရ
ပေါ်ပြီးရှောက်ထားပေးပါအဲ့ဒါနဲ့တစ်ခေါက်ပြန်ပြီးတော့သွားဘုရားတဲ့ခါကျမြတ်စွာဘုရားကိုဆန္ဒပြင်းတော့မြတ်စွာဘုရားရှင်မောကလံကိုအမင်းရှိတယ်ဘာမင်းရှိလို့ဆိုတော့စိတ္တမောကလံနဲ့မနေ့ရှာမှာဆန္ဒပြင်းတာကတင့်ရဲ့တခါလေးကပြင်းတာအဲ့ဒီတခါလေးကိုသွားပြီးတော့ဖွင့်တောင်းကြည့်သောဘဝတ္တမင်းသမီးဟာအလွန်ဆင်းရဲဒုက္ခကနေကြီးမားတဲ့ဒုက္ခကနေတော့လွတ်မြောက်တဲ့အချိန်မှနေနေခုနှစ်ပြည့်ပြည့်ဆုံးသက်ခြင်းနဲ့ဒါကြောင့်ခုနှစ်ရပြည့်ပြီမှတင်လို့ဆုံးသက်မှလို့ပြောကြည့်။ဘုရားဆောင်ပြားကအရင်လက်ခံပြီးသားဆုံးသက်ပြန်ထန်တာကိုအဲ့လိုမျိုးကျင့်လက်အောင်ဖော်ပြခိုင်းတာ။အဲ့ဒါနဲ့ရှင်မောဂလမသူ့ရဲ့တင်လာလို့ဆိုတော့ပြောတာ။ဒါကြီးသောဘဝတ္တမင်းသမီးကိုအရင်ဆုံးသက်ပါစေပြီးမှတင်လို့ဆုံးသက်ပါ။ကြိုးကြောင်ပြောတာ။ပြောတဲ့အခါကျတော့အဲ့ဒီတခါကြီးကလည်းအစွမ်းစားရှိတယ်စားရှိတယ်လို့ဆိုကြပါစို့။ဘာလျှောက်လဲဆိုရင်အရှင်ဘုရားလေတပည့်တော်ရဲ့အသက်ရဲ့တပည့်တော်ရဲ့စီးနေဥစ္စာရဲ့တပည့်တော်ရဲ့ယုံကြည်မှုတတ်တာတရားတွေဒီသုံးခုကိုခုနှစ်ရက်တည်းမပြည့်စည်ပါဘူးလို့အာမခံနိုင်မယ်ဆိုရင်အရှင်ဘုရားအဲ့ဒီကိုဆွမ်းနာပေးလိုက်ပါလား။ပေးလိုက်။သူ့ရဲ့အသက်ရဲ့သူ့ရဲ့စီးနေဥစ္စာရဲ့သူ့ရဲ့ယုံကြည်မှုတတ်တာတရားရဲ့ဒီသုံးချက်ကိုခုနှစ်ရက်တည်းမပြည့်စည်ပါစေဘူးလို့အရှင်ဘုရားအာမခံနိုင်ရင်ခွန်ရပြီးပြီမှာပြောလို့ဆက်ကပါမယ်တဲ့အဲ့လိုပြောတဲ့ခါကျရှင်မောဟကဏ္ဍတရားကြီးတဲ့တင့်ရဲ့အသက်ရဲ့တင့်ရဲ့စီးတဲ့ဥစ္စာရဲ့ခွန်ရရဲ့မပြည့်စည်စီရဘူးလို့ငါအမှတ်ခံနေတယ်ဒါပေမဲ့တင့်ရဲ့တရားတရားကိုတော့သင်ကိုယ်တိုင်မပြည့်စည်အောင်ဆောင်ရှောက်ပါလားအကျဉ်းတော်မှာလည်းဖြစ်ရသေးတယ်လားအလုံးမသားစရာကောင်းတော့နော်ဒိဋ္ဌိကပြောတယ်လို့အသက်ကိုဥစ္စာပစ္စည်းကိုမပျက်စီးအောင်ဆောင်ရှောက်ရတာလေတရားတရားကိုမပျက်စီးအောင်ဆောင်ရှောက်ရတာဥပ္ပတိဆိုတဲ့အိပဲကြောင်းနေဘူးလားစဉ်းစားကြည့်နော်အဲ့လိုပြောတဲ့အခါကျအဲ့ဒီကရရဲ့သဘောကျတာဟုတ်တယ်အဲ့ဒါတော့ငါတို့လည်းပဲဆောင်ပြီးမှဆောင်ရှောက်မှပဲရအောင်လို့အဲ့ဒါနဲ့ပြောဖွင့်ပေးတယ်ခွန်ပေးတဲ့အခါကျတော့အသက်ဆောင်ရမှုရှိတဲ့တဏှာတွေသဘောပါတာမင်းကြီးရဲ့အိမ်ကိုခွန်ရကြီးဒီစိုးဝေးကြောက်အဲ့ဒီလိုမျိုးဆန္ဒကြွတဲ့ကံစိုးဒီတိမတိကနော်ခုနှစ်တားလေးဖြစ်နေပြီလို့ဆိုကြပါစို့စံကျင်မှုပေါ့နော်တောကကြီးရဲ့စံကျင်မှုပေါ့တန်တူစကားတွေပါလေလက်ပြနေပြီပြောတတ်နေပြီဘယ်လိုလဲစကားပြောတာလို့ဆိုလို့ဦးဇင်းတို့ရှင်သာတိဥဒ္ဒရာနဲ့စကားပြောတာအဲ့ဒါရှင်သာတိဥဒ္ဒရာကမေးတော့ဘယ်နဲ့တို့ချမ်းချမ်းသာသာရှိရလားအတော်လေးကလေးကပြောတော့ဆိုတော့ခုနှစ်နှစ်နဲ့ခုနှစ်လတီးနေကိုယ်ရင်ထဲမှာနေခဲ့ရတယ်ဘလို့ချမ်းသာနိုင်လို့ဘုရားအတိတ်ရှောက်အဲ့လိုမျိုးအချီးအချမ်းစကားပြောတာကမေတော်ဖြစ်တဲ့သုဗ္ဗမန္တမင်းမင်းကမြင်မြင်တဲ့ခါကျတော့အယံကြည်လို့တယ်သူစိတ်ချက်ကြည်စမ်းမရပါတရားစစ်သူကြီးရှင်သာရိပုတ္တရာနဲ့ပြန်ပြီးတော့စကားဆုံးနိုင်တယ်အလုံးပီတိဖြစ်အကြည်ပွားချမ်းသာတဲ့သာမီးကိုမြင်ရတော့ပြီးပါလေအမှုရိတံဘောရောဒါအတိုင်းချက်မဖြစ်မှာပါအဲ့လိုမျိုးပီတိတွေဖြစ်ပြီးတော့ကာယမှုတွေဖြစ်နေတာကိုဘယ်လိုအသိအောင်ဆိုမျက်စွာဘုရားသိတယ်။သိတဲ့အခါကျတော့အဲ့ဒီသုဘမတော်ကိုမျက်စွာဘုရားဗာမိရှိမှုဆိုတော့အရှင်သမီးသုဘမတော်တဲ့ဒီလိုသားမျိုးကိုရမယ်ဆိုလို့ရှိတယ်။မိမနေအောင်လို့ရခြင်းတော့
သောတာပဝိသဟာကိုမေးလို့ညွန်ပေးတာကသူကအရင်ကျင့်တတ်နေတာ။အဲ့တော့သူကဘာသာပြောလို့ဆိုတော့ခုနှစ်ယောက်လောက်ရခြင်းတယ်လို့ပြောလိုက်ခဲ့။သောတာရုံးကသူခုနှစ်နှစ်နဲ့ခုနှစ်လပူဝဆောင်ခဲ့တဲ့ဒုက္ခတွေကိုမဖြစ်သွားဘူး။မေ့သွားပြီ။သောတာရံပြန်နဲ့တွေ့နေတဲ့ဒုက္ခတွေကိုတန်းပြီးတော့မေ့လာတယ်။အဲ့တော့ဘာမှမဖြစ်ဆိုတော့ရည်တရားတို့ထဲမှာအရင်တွေ့ရတယ်။ဘုံဘုံတို့ကအမှတ်ကိုမရှိဘူးလေဆိုရင်သူ့ကိုသူပြောတယ်တင်းလာတာ။ဝေဒနာတွေရောဂါတွေဖြစ်လာပြီဆိုရင်တော့တရားအထုတ်ဖို့တောင်းဝေကရရဘူးအလုံးပြောက်သွားပြီးဆင်းပြေးသွားပြီဆိုရင်လည်းတရားတော်မှမသိဘူးအမှတ်ကိုမရှိဘူးလေဆိုရင်သူ့ကိုသူပြောတာနော်ဟုတ်လားအခုစဉ်းတို့တွေလည်းပဲအစရိုကြီးတောင်းအဲ့လိုဆိုမှတော့နော်တရားတော်မှတော့အစဉ်တို့တွေလည်းပဲအဲ့လိုတွေကပဲအဖြစ်ဖို့မများအောင်လားဒုက္ခတွေ့လာမင်းဆိုမှသူတော်တရားမှန်ရတာတရားတော်ကတော့ဒုက္ခကတော့တန်ဖိုးရှိတယ်လို့တော့ပြောချင်တယ်ဟုတ်လားဆိုင်ဆရာကြီးတယောက်ရေးတာရှိတယ်ဒေါက်တာသိန်းနဲ့သူတို့သဘောကျတယ်ခင်ဗျားတို့မှဖတ်တာမကျမ်းမာခြင်းတွေလက်တော်ပါတယ်ဆောင်းပါးပေါင်းဆံတယ်ဒါကအမနဲ့ဟာတော့ဆိုဖတ်ကြည့်တာတကယ်ဟုတ်တယ်ဗျာဦးစင်းကဖောက်ခံတယ်သူ့အယူဆသူ့အာရုံကတော့ဆိုတော့သူကျမ်းမာရေးကောင်းနေရင်လည်းများသောဖြင့်လူကြီးအိစရာတွေနဲ့ရှုပ်ထွေးပြီးတော့ဘာမှသာကြီးဘာတရားမှအမှတ်မရဘူးကြံမှာဘူးဆိုတော့မှအခြေနေရတဲ့ဇာတိဖြစ်ဖြစ်တယ်တဲ့ကောင်းတာတို့ပြဘူးနဲ့မှလည်းတွေ့ရမင်းနဲ့သူ့အတွက်ကတော့မကြမ်းမှခြင်းမှာအလွန်ကောင်းတဲ့လက်ကြီးပါလို့ရှိရလက်ခံလာမသိဘူး။ဒါကြမင်းတဲ့ကောင်းတယ်လို့ကြမ်းမှကြီးဒီလက်တော်ဆိုတာကြမ်းမှကြီးကောင်းလို့ကောင်းဖို့ကိုအရေးကြီးပုံကိုမြတ်စွာဘုရားဟောထားတာဒါအလွန်မှန်ပါလေ။တို့တော့ကုသရှင်တို့ရဲ့သမောင်းမှာအရှင်ကြီးနေလို့ရှိရင်သူတော်တရားကိုမေ့နေတာပဲညာ။အရှင်မကြီးမှုနဲ့တုံးပုံမှာဒကာမတို့အရင်တို့ကရှေ့ကိုနည်းနည်းရောက်တာ။ကိုယ်စိတ်နဲ့ပုဂ္ဂိုလ်ဆိုရင်တော့ဘောလုံးကိုဖြတ်တဲ့ခရီးပဲဒီခရီး။ဟုတ်လား။ကိုယ်ရောက်ပါပြီတော့ဇာတ်ရည်။အဲ့တော့ဘာသာသင်္ကေတရမဖြစ်သွားဘူး။ဇာတ်ရည်မေးပါဘူးဟုတ်လား။ကိုယ်ရှင်းပြတာကိုတွေ့ရတဲ့ခါကျအရှင်းပြတာကိုမေးရမှာ။တကယ်တော့ဘောမှာအရှင်းပြတာလည်းမပြတာလည်းရောနေတယ်။အရှင်းပြတာကိုမစွန့်နိုင်ခဲ့ကြ냐။အရှင်မကြီးတာကိုလည်းပဲသိပိတ်ခံရမှာဒါနားမယ်လို့လို့လဲ။အရှင်မကြီးတော့ပြုံးပြုံးပြုံးနဲ့အရှင်မကြီးမှမဲ့မဲ့မဲ့ဒါသိသေးလို့မရှိဘူး။ဟုတ်လား။အရှင်မကြီးတဲ့အချိန်မှာမဲ့ဖို့ပြန်ရင်ဩအရှင်မကြီးတော့ငါဖန်ကြီးပြုံးမဲ့တော့ထေလိုက်ဖို့ကောင်းတယ်။ဟုတ်တယ်ဗျာ။ဒါကြောင့်ဒီတော်တော်လေး။သဗ္ဗဝါဒရဲ့အဲ့ဒီအဖြေကိုမြတ်စွာဘုရားကဘလို့ဓမ္မတော်တွေကရမလဲ။အဲ့ဒီအချိန်မှာမြတ်စွာဘုရားကသောတော်ကဥစဉ်မကြိုးသေးဘူးဆိုတဲ့ကာထာလေးကိုကိုယ်လည်းကျူတာ။အလုံးကောင်းပါလေအဲ့ဒီဥဒ္ဒမနာဒါကမကြမ်းကြလဲကြောပြစ်နေအဲ့ဒီဥဒ္ဒမနာထားလေအာသာတံတတရူပေနပိယရူပေနအပိယဒုက္ခဥက္ကတရူပေနပမတမတိဟုတ္တိတူတူလေးကာလာလေးလေးပါးလားအလေးပဲအလောင်းပါလေးပဲပါပြောလို့ဆိုတော့အာသာတံတတရူပေနတာယာဘယ်မဟုတ်တဲ့လောကကြီးကတာယာဘောယာလူလူနဲ့ပမတမတိဟုတ္တိမေးလျော့နေရတဲ့တတ္တဝါတွေကိုလွန်မှုဖြစ်ခြင်းနှိမ့်ဆက်ထားတယ်။သုံးချက်ပြောမှအဲ့ဒါတစ်ချက်။တာယာဘောယာဟုတ်တဲ့လောကကြီးကတာယာဘောယာလူလူနဲ့မေးလျော့နေတဲ့တတ္တဝါတွေကိုလွန်မှုဖြစ်ခြင်းထားတယ်။အတ္တတာတာလူပိဏ္ဏပိယလူပိဏ္ဏအပိဏ္ဏချစ်ခင်နှိမ့်သက်ဘောယာဟုတ်တဲ့လောကကြီးကချစ်ခင်နှိမ့်သက်ဘောယာလူလူနဲ့ပမတမတိဟုတ္တိမေးလျော့နေတဲ့တတ္တဝါတွေကိုလွန်မှုဖြစ်ခြင်းထားတယ်။ဒုက္ခဒုက္ခတုပိဏဆင်းရဲတဲ့လောကကြီးကချမ်းသာလိုလိုနဲ့ပမတမတိဟုတ္တိမင်းတို့နေရတဲ့တတ္တဝါတွေကိုသွားမှုဖြစ်ရှိထားတယ်။ဒါလည်းဘာမှမဖြစ်တဲ့ဘုတ္တိပြောနေတဲ့စကားဟုတ်လား။တကယ်တကယ်လောကကြီးကအာရုံမရှိဘူးဆိုတဲ့သဘောချစ်ခင်ကြမရှိဘူးဆိုတဲ့သဘောချမ်းသာဒုက္ခမရှိဘူးဆိုတဲ့သဘောကိုလည်းတစ်ခါလေအိဗေကတက်ရောက်ပြီးလား။ဟုတ်လား။ဒါမျိုးကိုကမင်းနေတယ်ဆိုရင်အဲ့ဒီตาရဝင်မဟုတ်တဲ့လောကကြီးကလည်းကိုယ်စိတ်ခင်မှလို့လို့ဖြစ်နေတာအာရဝေလာကြီးဖြစ်နေတာအာရမီးရဲ့ဖြစ်နေသမှုကိုကိုဟာအကြီးကြီးခံရတယ်။ဘာကြောင့်ခံရတာလဲဆိုတော့အဓိကကြားလေပေါ့ကြဲကြားလေစကလုံးကပမတမတိဟုတ္တိမင်းနေလို့နှောင်းမှုဖြစ်နေတာကိုခံရတာအလုံးအမြင့်သာတာရှိတယ်တူတူလေးနဲ့ဖြီးပြီးအောင်ပြောနိုင်တယ်ဟုတ်လားအာယဝေဟုတ်တဲ့လောကကြီးကိုအာယဝေလို့ကိုယ့်စီထဲမှာထင်သွားတာဘာကြောင့်လဲလို့ပြီးရင်တတိမရှိလို့ပြောရင်ငါအဲ့ဒါလည်းချစ်ခင်ပြန်မဟုတ်တဲ့လောကကြီးကချစ်ခင်လိုရာလိုနဲ့ကိုယ့်ကိုသင်စားပြီးတော့ချစ်ခင်မှုတွေဖြစ်သွားအောင်ကိုယ့်ကိုနှိုးဆော်နေလို့တိုက်တွန်းနေလို့သင်စားနေတာဘာကြောင့်ကိုယ်ခံရတာလို့ပြီးရင်တတိမရှိလို့ပပတမတိဟုတ်တတိဟုတ်လား
新鲜的龙肝鸡的强大作用的，包括这些的丰富的地基的什么，好比说，欧麻的里面是，这里面是到大亚湾的西塘的地罗湖，七千万的西塘湖的地罗湖，强大湖的西塘湖的地罗，大亚湖的有在大亚湾都填多少？七千万亩地里有呗，七千亩地里都填多少？新疆那里有呗，新疆那里都填多少？都叫叫了，叫什么呀？大亚湾、七千亩、新疆，这个他妈的都叫啥？都干嘛？没事，都到这个我没你来看去了。哎，你们西的地方里哪里？哎，那里西的路路呢？哦，雷山多，我阿里娘看呀，阿勇的爷爷娘不看呀，那都给你拿两千钱对吧？我阿努的呀，把天雷的看见了，这是一个西湖就是行，阿勇的呀，过雷山嘛，是阿勇的呀，一看来三八六七，阿达瓦的玛雅西的上来，看见这些了，是阿爷了，阿先阿了，看见年龄的也行了，就那边，人都看见了，刚好拿回来了，就行了。哎，你阿达瓦的玛雅西干嘛？把伊看到是了。后面的人嘛，时间的不也，时间不也，叫我妈后面的嘛，叫他来洗的。这里时间啊，俺们算的，他不只有的把的空下来就行，他等那些有的等些多。他没只有的把的在几的有的空来呢，空下来呢，再巧的都没有，等些多的，时间嘛算。这里嘛，家里得了把的工作得了，将来进来也算起了。不过阿勇你那那边。并不往路上走的模糊，在心模糊，包括在外模糊。走到路面来的呢，家来的呢，面来家来的，包括的也是这嘛，在心里都听啊，在人里都听啊，碰到人里都听啊，知道不咯？白啥呢？这也是我们白的。哎呀，我也个专心嘛，努力下来，我天天有，这几天下来，我他呢，俺都是爱那个嘛，听着，白啥话？那阿爷嘛，那多来说话，比如说走路还走路没过了。那我那啥了嘛，看见我，人家了我看见我，全部把了嘛，这是西安的哟，西安的来的。我讲去给你那在心里心里头弄弄呗，这里没西路，俺们地安西安，这里没西路，心里头就没有，心里头就没有，容易弄了。我讲去给我西安的来说嘞，西湖地呢？哎，你去给我们去西湖去，不如我们来说了，我真比较佩服了，对了。你去也买也比较，去给我们去呢。哎，就是说，去给我们去西湖去，你西比较嘛地好，就那样大呗。好了好了，大家别再光头光头，你看那龙门节目，第一面的龙门节目就那里来说了。哎，你多看些，牧人家的教的呀，去给那点面的牧老王牧批评点地方啊。就这样，可是你那就这样说，俺们地的地呢就这样。那这里些是的了，地有在那的，包括这些东西，七年嘛，我过哪来哪没有？七年嘛，我哪来也哪来得到？我去给我们这边的牧民有小娃都教这样的喽，小娃都教了那边小多没地啊，不行，都讲在那多了。俺们民不行，都都要嘛，俺们民不行的，不努力都教你的。小娃嘛好，我老有钱有钱，小娃嘞哦，妈那边那里也说不了，没人呼吸嘞，也说不了嘞。如今我老爸的皮啊，那今天在老爸的皮啊，那么光顾了没有地方嘞？他们这里老爸老大的呀，他那那皮嘞，那不叫我们弄的。这个老妈都不知道，没别的奥秘。现在几呢？老板的老大的嘛，光顾了说，不行，我来地嘞，这个老妈都来。地的，还没得那里个，阿片的，亲戚的，那晚上都没呢，那没说别的，新鲜的，哎，你老爸做的毛啊的，不变样的都不便宜的，不变样的，路边的我能吃的，哎，路边的阿高阿那边，我一吃他吃的嘛，就算你的，我的吃的嘛，说白开的，不简单开的，说的，那你他那个，路边的我能呢，吃吃，现在我哪里呢呢？这个毛路也一直在蹲在那嘛，那第一条嘞出来，我们有两千三票了，努力啊，你辛苦了，是吧？哎，你努力呀，你这点阿光不把努力弄成，阿光才比了努力那一点。你在我们眼里，我就看起来的努力啊了，阿光吧。你在我们眼里看起来的，你看努力啊了，阿光吧。
အဲ့တရားတော်မှာကိုကြိုးစားအထုတ်တယ်ဆိုတာအဲ့ဒီယုတ်တရားတွေအားနေအောင်ကြိုးစားအဲ့တော့ကအားကောင်းအောင်ကြိုးစားလိုက်အားနေအောင်ကြိုးစားလိုက်ဆိုတော့ဟင်ဒီကမ္ဘာတော့အတက်ကျဘလို့ရှိမလဲအယောနဲ့အနေနဲ့ဘလို့ရှိမလဲဒါစင်တော့ဘလို့လားကျောင်းလုပ်တဲ့ခါလေးရှိတယ်ဘလို့လုပ်နေတဲ့ခါလေးရှိတယ်ဆိုတော့သဘောပေါက်ဖို့လိုရနော်ဒါကြောင့်တချို့ကသူ့မယ်တရားအထုတ်တာလည်းကြားလာပါပြီတရားမသိရတဲ့တရားကိုသူပြောကြတာလည်းရှိသေးတယ်ဟုတ်လားတို့ရအောင်လုပ်တဲ့အပိုင်းရှိတယ်လို့မရအောင်လုပ်နေတဲ့အပိုင်းတွေကလည်းရှိနေသေးတာဒါနားလည်းဘူးလို့လေမရအောင်လုပ်တယ်ဆိုတာကတော့မရအောင်တကယ်လုပ်နေတာတော့မဟုတ်ဘူးပေါ့ဘဝတော်လာရင်အားကောင်းအောင်မလုပ်နေတော့ချက်ချက်ပြီးတော့အားဖြည့်အာယုန်တွေတိုင်းတွေတိုင်းအကျဉ်းနဲ့ချက်တွေဖြစ်နေလူရင်းမှုတွေဖြစ်နေသဘာဖြစ်တော့အမှုတရားတွေအားကောင်းအောင်မှန်ဖို့လေဘဝတန်လျာရှောင်းလဲအဲ့ဒီလူတွေပဲလုပ်ခဲ့တာလေအလိုလိုမှအားကောင်းနေတာကိုခုချက်ပြီးတော့မလုပ်နေတော့အားဖြည့်နေအဲ့ဒါစနာတရားတွေပဲဟုတ်လားဒါကြောင့်မိတ်ဆက်ပေါင်းသူတွေကတော့အိုင်ဒီဥဒ္ဓဘောမတော့ကကြီးလာတတိနာမရှိဘူးဆိုရင်တော့ကောင်းကောင်းကိုယ်ကိုခြားတစ်ပါးကျမ်းတော့လေသာပြင်တယ်ချိကင်ကြရီဘာမှမရှိတဲ့ကိုယ်စီထဲမှာလည်းချိကင်ကြရီအကြည့်ကြီးတယ်ဟုတ်လားတက်တက်စီကဘာမှမရှိဘူးဆိုတော့လည်းပဲဒါကအဆူပဲကိုနားလိုက်မှာပေါ့ဟုတ်လားကိုနားမလဲတတိမရှိလို့နားမလဲရတာဒါကြောင့်အဲ့ဒါလေးကိုနားမလဲလို့ရှိတော့ဒီဘောမတရားလေးအနေထားမှမသိတော့ဘာလို့ကျမ်းတော့တတိထားကြရတာအစစအမပြတ်တည်းကိုထားဖို့ကြိုးစားကြရအောင်။ဒါကြောင့်ကိုယ်ကလေးထားပြီးတော့လည်းကြိုးစားကြပါတော့။တရားကိုပဲချင်ရင်ပဲချင်ကြည့်။တရားဓမ္မအာရုံပြုမယ်နှလုံးသွင်းမယ်မပြည့်စည်ကြိုးစားအောင်။အဲ့ဒါလည်းပဲအလွန်တန်ဖိုးကြီးတယ်။ဘုဒ္ဓံနဲ့အလုံးစုံနားလည်ရအောင်။တကယ်တမ်းကတန်ဖိုးကြီးမှဆိုတော့အလုံးကအဲ့ဒီအလုံးပဲရှိတာ။အကျဉ်းနဲ့အလုံးတွေကခန္ဓာဝင်ရှိနေလို့တချို့ကိစ္စမဖြစ်လို့လုပ်ရမှာ။အဲတချို့ကိစ္စကြတော့လည်းဖြစ်ရတဲ့ဟောဘုမနေနိုင်တိုင်းနဲ့လုပ်ချင်လို့လုပ်နေရတာ။ဟုတ်လား။အဲ့ဒါကပုံများမယ်ကျင်။ဟောတချို့အတန်ငယ်သေးလို့မိသားစုအတွက်ရုံးကားမယ်နေတာရှိလို့လုပ်ကြရမှာနားလည်လို့ရတယ်။ချို့တဲ့ကြီးပြီးမလုပ်လည်းဖြစ်တယ်။အရှိရင်းနေနေပြောပြမှာဖြစ်နေ။သူတို့မဖြစ်နေတာကဘယ်လိုမှဖြစ်တာဆိုကိုယ်ကမဖြစ်ဘူး။အဲ့ဒါပဲဖြစ်နေတာကကိုယ်ပဲ။ဟုတ်ရလား။ဒါကြောင့်ဘာကြောင့်မလို့ဖြစ်တာပါလို့သူများကအကြောင်းမပြနဲ့။ပေါင်းရှင်ကိုလည်းညုံထိုးနေတော့။အဲ့ဒီအကြောင်းပြတဲ့တွေဘာလို့မှမခိုင်မှာ။ခိုင်မှာသူ့အကြောင်းပြတဲ့ကအကြောင်းပြတဲ့ကဘာလဲလို့မေးရင်ဦးတင်ရတဲ့အကြောင်းပြတဲ့ကမလို့ချင်လို့မလို့တာဆိုတဲ့အကြောင်းပြတဲ့ကအလုံးခိုင်မှာ။မလို့ချင်လို့မလို့တာ။လို့ချင်ရင်ဒီနန်းရှာပြီးတော့ဖြစ်ဖြစ်အောင်လုပ်ပါ။လို့ချင်ဘူးဆိုရင်ဒီနန်းတော့မရှာဘူးတော့အကြောင်းမျိုးမျိုးပြပြီးတော့မလုပ်ဘူး။မလို့ချင်တဲ့လူအတွက်မလို့စီရအကြောင်းပြချက်တွေကများကြီးရှိနေပါဟုတ်လားဒါပေမဲ့တကယ်လို့ရှိမယ်ဆိုရင်အဲ့ဒါတွေကအကြောင်းပြချက်အခိုင်အမာကိုရှာတော့တည်ပါတယ်တက်ခက်နေတာကဘယ်လိုခက်နေလဲဟုတ်ပါဘူးခက်နေတာဟုတ်ရဲ့လားအဲ့တော့ယင်းတရားစကားတွေတောင်းကြောင်းပြောင်းရောက်ပုံမျိုးတင်တာဟုတ်လားတော့ယင်းပြောရင်တော့ဘာလဲရှိခင်နေတဲ့မှုတွေကဘာကြောင့်ဖြစ်တာလဲအကြောင်းတရားကိုသိမယ်ဆိုရင်အဖြစ်ချင်းမှုဆိုရင်လုံးလုံးမရဘူးလားရတယ်ကိုယ်တွေ့ရတယ်နော်ကြောင်းတရားပမတ္တမတိဝတ္တိမေလျော်နေလို့အာယုန်ကြီးရဲ့လောကကြီးရဲ့လေသာတာတော်မတော်ကိုခံရတာမေဟာဘုရားဆိုတာကအဲဟိုဖြတ်ပြီးတော့ပြောလိုက်တဲ့သဘောမျိုးပေါ့နော်မေနေရင်အမှန်တိတဲ့ဉာဏ်ပညာအဖြစ်ထွက်နိုင်အမှန်မတိဘူးဆိုရင်မာယာမှုတွေနဲ့ပုံရှုပ်ဖို့ပဲဟုတ်လားမမီဘူးဆိုရင်မှန်ကန်တိတဲ့ဉာဏ်ပညာရမယ်အဲ့ဒါဆိုရင်ကိုယ်ကဘုမှန်ကန်နဲ့ဆုံးဖြတ်ချက်ချပြီးတော့ဘာလို့တည်နေဘလို့စီထားတဲ့နေဆိုအလိုလိုတောင်းလိုက်တော့ဘူးလားတောင်းလိုက်တော့တယ်ဒါကြောင့်ဒီလိုပြေတဲ့ကောင်းတဲ့ကောင်းလို့ဆင်းရဲအစားချစ်ခြင်းကဟုတ်လားယောဂတာအဲ့ဒီကိုမြင်ပြီးတော့အိတ်ချုပ်ကြည့်နော်လောကကြီးမှာမရင်မတွန့်နိုင်တော့အောင်များပြားတဲ့ဆင်းရဲဒုက္ခတွေငိုကြွေးမှုတွေစွရင်မှုတွေကုလောင်မှုတွေဒါတွေအကုန်လုံးကချစ်ခင်ခြင်းကိုအကြောင်းပြုပြီးတော့ဖြစ်တာချစ်ခင်ခြင်းကမရှိဘူးဆိုရင်အဲ့ဒီဆင်းရဲဒုက္ခတွေဖြစ်စရာအကြောင်းမရှိဘူးဒါကြောင့်မြေလောကကြီးမှာတစုံတစ်ခုကချစ်ခင်ပြန်လို့မရှိကြရဲ့။နော်ယန္တာအရိယပုဂ္ဂိုလ်ကြီးတွေဟာဘာဆိုရင်ဥမာဘာဒုက္ခမှာသူတို့မှာမရှိဘူး။ဒါကြောင့်ဆိုရင်မှုကင်းလို့ရတဲ့ပုဂ္ဂိုလ်တွေစိတ်မှာအငြိအကျေးကင်းလို့ရတဲ့ပုဂ္ဂိုလ်တွေဟာဟောဒီလောကကြီးမှာတစုံတစ်ခုကမှချစ်ခင်မှုမဖြစ်အောင်ကြိုးစားကြရမယ်လို့ဒါဥဒ္ဒံပါရင်းအဝိဒ္ဓါဘာကိုအကြောင်းပြုပြီးတော့ကျူးရင်တဲ့ဥဒ္ဒံပေါ့။ဟုတ်လား။ဆက်ပြီးတော့ဦးဇင်းပြောတာကမှတော့ပိယဇန္တိတောက်တဲ့
ကျေကွန်ဖြစ်တဲ့မှုဉာဏ်မှုကြောင့်ဒုက္ခဖြစ်ရတာချစ်ခင်မှုတွေဆင်းရဲမှုရဲ့အစဖြစ်တယ်ဆိုတာကိုလက်မခံနိုင်တဲ့အပုန်နာတရားကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့အခြေအနေအရာရင်းတော့ပြောခဲ့ဦးလားပြောခဲ့တယ်နောက်ဆက်ပြီးတော့ပြောတာကဘာလဲအဒီနာမထိုင်နေတဲ့အတဲ့ကိုဒီနာမထိုင်နေတဲ့ဘာသာထိုင်ရမထဆင်းရဲဘာကြောင့်ဖြစ်တယ်ဆင်းရဲဘာကြောင့်ချုပ်တယ်ဆိုတာကိုပြ
ပါကြောင့်ဖြစ်လေဆိုတာမထင်ကြဘူးလားထင်ရှားတယ်ဒါပြပြီးဥစဉ်ပါချက်ပြောလို့နော်ဒီချစ်ချင်းနေတာဘာကြောင့်ဖြစ်လဲဆိုတာအဲဘာကြောင့်ဖြစ်လဲဆိုတာလည်းဘုရားပြောချာပြန်ချစ်ချင်းကြောင့်ချစ်ချင်းတွေဖြစ်ရတယ်မုံကြီးတွေဖြစ်ရတယ်မုံကြီးကြောင့်ချစ်ချင်းတွေဖြစ်ရတယ်မုံကြီးတွေဖြစ်ရတယ်လောကကြီးမှာဖြစ်နေတဲ့အနေထားလေးတွေဘလုံးရှုပ်ထွေးတဲ့လောကကြီးပေါ့ဘယ်ရောရှုပ်လာလို့ဆိုရင်စိတ်ကရှုပ်တာနော်စိတ်ကစမ်းကြယ်လို့အိမ်လည်းရခုလောက်စမ်းကြယ်တဲ့ရှုပ်ထွေးတဲ့နေရာမရှိဒီစိတ်ဟုတ်ရဲ့လားအဲ့တော့ဒီလိုဦးဇင်းမပြောလိုက်လို့များနော်သုဘဝန္တမင်းတိကိုအကြောင်းပြုပြီးတော့ကျွေးရင်နဲ့ဥဒန်းနော်တတိမရှိဘဲနဲ့ခပ်ပေါ်ပေါ်ဖြစ်လို့နေမယ်ဆိုရင်တော့လောကကြီးရဲ့အနေထားမှနေကိုဘာမှမသိဘဲနဲ့လောကကြီးရဲ့ဖြစ်စားတာကိုအကြီးကြီးခံရလိမ့်မယ်ဟုတ်လားဒါကြောင့်လောကကြီးရဲ့အကြောင်းအောင်သိဖို့အတွက်တတိထားရတယ်နော်တတိရှိနေလို့ရှိရင်အမှန်တရားကိုစဉ်းစားရမယ်သတိမွေးမြူတော့အမှန်တရားကိုသိတယ်အနေအထားတွေကြားလာပြီလို့ရှိရင်ဒီချိန်ခင်မနစ်တတ်မှုဆိုတာလည်းအဖြစ်ဖြစ်နေရှုံးသွားလို့လားရောက်သွားနေတယ်အထူးသဖြင့်ဥက္ခန္ဓာရဲ့အနေအထားမှလို့သိအောင်ကြိုးစားရတယ်ဥက္ခန္ဓာရဲ့အနေအထားမှလို့သိအောင်ကြိုးစားခြင်းဟာသုဘခန္ဓာရဲ့အနေအထားမှလို့သိအောင်ကြိုးစားရတယ်ရောက်တယ်အောင်ဆိုတူတူပဲလေဒီသဘောလေးပဲမဟုတ်လားသဘေးတဘောသဘောတို့တတိတစ်ချက်ထားလိုက်တယ်ထားလိုက်တယ်ဒါမှဘလို့လေးနေတဲ့အလုပ်ကိုလုပ်နေကြလဲဆိုတာကိုပေါ်လွင်ထင်ရှားစေဖို့ဒါလေးကိုပြောပြတာဟုတ်လားတတိတစ်ချက်ထားလိုက်တယ်ထားလိုက်တယ်ဘလို့ထိရောက်တဲ့အလုပ်ကိုကိုလုပ်ရအောင်လဲဆိုတာကိုစဉ်းစားမိဖို့လုပ်တယ်အမြန်သာအားဖြင့်တတိလုပ်နေတယ်လုပ်နေတယ်ဘလို့ထိလိုက်နိုင်ကြလဲဆိုတာကိုလည်းနားလည်ဖို့လုပ်တယ်ပဋိသနာလေးကိုနိုင်ရတဲ့အခါမှာအဲ့လိုစမ်းကြည့်ပလေးလေးကိုတွေးတဲ့အခြေအနေနဲ့ရှိဖို့လုပ်တယ်နော်တိရှိခြင်းဟာအလွန်ကောင်းတယ်လို့ပြောရင်ဒီနားနဲ့ရက်နေတယ်တိရှိခြင်းဟာအလွန်ဆိုးတယ်ဆိုတာကြီးဟောတဲ့ပြောတော့ပါရနာများဒီဒါကြောင့်မိတ်ဆွေတို့တို့တိထားပြီးတော့ဆင်းရဲဒုက္ခအာလုံးတွေရဲ့အခြေကအကြောင်းတရားမချစ်ခင်နှစ်သက်မျက်နှာမှုရှိတဲ့လောဘတက်ကိုနေပါအောင်ကြိုးစားရအောင်နော်ဆင်းရဲအစချစ်ခြင်းဟာဟုတ်လားဒီချစ်ခြင်းနဲ့စတဲ့ပဲဆိုရင်တော့ဆင်းရဲဒုက္ခတွေဟာစတဲ့ကြီးဖြစ်တော့အောင်ဟုတ်လားကြောင့်ဆင်းရဲဒုက္ခတွေမဖြစ်အောင်ချစ်ချင်းချစ်ချင်းနဲ့အစကိုအရေးကြီးရယ်ဆိုတာလေးပြောဟုတ်လားဒါကြောင့်ဒီသဘောကလောလို့ဒီတတိဆိုတဲ့အပ္ပမနာတရားနဲ့ခံထားပြီးတော့မိမိခန္ဓာမှာသင်္ချာဖြစ်ပေါ်နေတဲ့ယုံနဲ့သဘောတရားတွေကိုဖြစ်တတ်ဖြစ်တတ်အမှန်ကတိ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 နေခြင်းလို့ဆိုတဲ့အလွန်ပေါ်မြဲတဲ့တိတံဘာဝနာတို့ကိုကျိုးစားအထောက်အကူပေးကြပါစေလို့ဦးဇင်းတော်ဆန္ဒပြုပြီးတော့ဒီနေ့ပေးသဘောကလောလို့ပြုလို့အထောက်အကူဒါနာသီလသမာဓိပညာကုသိုလ်ကောင်းကိုအဆုစုလို့ရဲ့အဆုံးတတိယံရံပြီးတော့ဒီမညာပညာပြည့်လေးပါမူနေမြတ်ထုချက်မျက်မှောက်ပြုပြရစေကုန်တော်ဟုပတနာအောင်စုပြုကြကုန်ရတည်း